ဝနာတော်နဲ့တွေ့ကြုံနေတဲ့အခါမှာအရေးကြီးဆုံးလုပ်ငန်းကမိမိရဲ့ဘာနာမှာသီလသမာဓိပညာဆိုတဲ့ဒီကျင့်သုံးခုပြည့်စုံအားထုတ်ဖို့အရေးကြီးဆုံးပဲသီလလည်းပြည့်စုံရမယ်သမာဓိလည်းပြည့်စုံရမယ်ပညာလည်းပြည့်စုံရမယ်သီလဆိုတာဘာလဲဆိုလို့ကြည့်ရင်လူများမှာအောက်တစ်ဆုံးအားဖြင့်၅ပါးသီလပြည့်စုံရမယ်ယားများမှာတော့ပါတိမောက်သီလပြည့်စုံရမယ်ဒီသမာဓိလောက်နဲ့လည်းစိတ်မချရသေးဘူးပညာဘာဝနာကိုလည်းပြည့်စုံအောင်အားထုတ်ရတယ်ဒီပညာဘာဝနာကပြည့်စုံသွားရင်တော့သီလရောသမာဓိရောပညာရောအကုန်လုံးတပါးတည်းပြည့်စုံပါတော့တာပဲဒီပညာဘာဝနာကဘယ်လိုအထောက်ရတာလဲဆိုလို့ရှိရင်မိမိတဏှာမှာသင်္ချာရှိနေတဲ့ယုတ်တရားနံတရားတွေကိုအမှန်တိုင်းသိအောင်ခွဲစိတ်ပြီးပြုရတာပါပဲကိုယ်ထဲမှာသင်္ချာရှိနေတာကယုတ်တရားနဲ့နံတရားဒီနှမျိုးပဲရှိတယ်ယုတ်တရားကတစ်မျိုးနံတရားကတစ်မျိုးယုတ်တရားဆိုတာဘာလဲဆိုလို့ရှိရင်ကိုယ်ကောင်ထဲကြီးလိုက်အခုတင်ကြတွေ့နေရတာဟာယုတ်တရားတွေပါပဲသူတို့ကမြည်သီးသီးနဲ့ပြောပြောမယ်ဆိုရင်ပထဝီဓာအာဘောဓာဒေဇောဓာဝါယောဓာသက္ကုဓာရူပဓာစသည်ဖြင့်28ပါးတော့ရှိတယ်ဒါပေမဲ့လူရင်းတို့ကျုပ်ဆိုရင်တော့ဒီကုလုံးတစ်ကောင်လုံးထဲဝှထုတ်ကြည့်နေတဲ့တရားတွေ့နေရတာတွေဟာယုတ်တရားတွေပါပဲဥပမာသာမုံသေးမွားလေးတွေကိုရင်နဲ့ရောစပ်ပြီးတော့နယ်လိုက်ရင်အတုံးခဲကြီးဖြစ်လာတယ်အဲ့ဒါလိုပါပဲဒီယုတ်ကိုကြီးဆိုတာဟာလဲယုတ်သေးမွားလေးတွေအများကြီးစုပေါင်းပြီးဖြစ်နေတဲ့ယုတ်တွန်းယုတ်ခဲကြီးယုတ်စုဝေးကြီးပါပဲဒီယုတ်တရားဆိုတာကအေးနဲ့တွေ့ရင်လဲတမျိုးတမျိုးကြောင်းလဲပေါက်ပြန်တတ်တယ်အပူနဲ့တွေ့ရင်လဲတမျိုးတမျိုးကြောင်းလဲပေါက်ပြန်တတ်တယ်စံကျင်မဲနဲ့တစ်တန်းတစ်တန်းသူကဒီလိုတမျိုးတမျိုးကြောင်းလဲပေါက်ပြန်ပြီးသွားတတ်တယ်ဒါကြောင့်သူ့ကိုပါဠိလိုရူပလို့အမည်ပေးထားတယ်ဗမာလိုကတော့ယုတ်လို့ခေါ်တယ်သူရဲ့သဘောတတိကတော့ယုတ်ဆိုတာအာယုံကိုမပြိတတ်တဲ့တရားပါပဲအဘိဓမ္မာပါဠိတော်မှာနာတရားနဲ့ယုတ်တရားကိုသာရမဏဓမ္မအနာရမဏဓမ္မလို့ဖွဲကြပြီးတော့ဟောထားတယ်သာရမဏဓမ္မအာယုံရှိတဲ့နန္တရားအာယုံပြုတတ်တဲ့နန္တရားအာယုံကိုပြိတတ်တဲ့နန္တရားကတစ်မျိုးတဲ့အနာရမဏဓမ္မအာယုံမရှိတဲ့ယုတ်တရားအာယုံမပြုတ်တဲ့ယုတ်တရားအာယုံကိုမသိတဲ့ယုတ်တရားကတမျိုးတဲ့ဒီလိုခွဲခြားပြီးဟောထားတယ်ဒီပြိမာဒေသနာမှာယုတ်ဆိုတာအာယုံကိုမသိတဲ့တရားပဲလို့ခရိုက်ဟောပြပြီးထားတယ်ယောဂီပုဂ္ဂိုလ်ရဲ့ပညာနဲ့မှလည်းယုတ်တရားတွေဟာအာယုံကိုမသိတဲ့အနေနဲ့ပဲသင်ကြားပါတယ်သူတသန်းနဲ့ဆိုရင်လုံလဲမလုံတတ်ဘူးယုတ်ဆိုတာဟာအသေးသဘောကြီးပဲဒါချင်းအခုသိသိနေတာကတော့ဘာလို့ဆိုလို့ရှိရင်ရုပ်ကိုမိပြီးဖြစ်နေတဲ့နံတရားလေးနံတရားဆိုတာပြီးတရားပါပဲသူကအာယုံစီကိုရောက်ရောက်ပြီးတော့ပြီးရတယ်ဒါကြောင့်သူ့ကိုပါဠိလိုနာမလို့အမည်ပေးထားတယ်ဗမာလိုကတော့သူ့ကိုနာလို့ခေါ်တယ်အများအားဖြင့်တော့အဲဒီနံတရားကိုစိတ်လိုပဲခေါ်နေကြပါတယ်အဲဒီအတိတရားနံတရားစိတ်တရားလေးဟာရုပ်ကိုမိပြီးတော့ဖြစ်နေတယ်ဘယ်လိုလဲဆိုရင်ဉာဏ်ရုပ်ကိုမိပြီးတော့ဉာဏ်သိမှုဖြစ်နေတယ်။နာရုပ်ကိုမိပြီးတော့ကြားသိမှုဖြစ်နေတယ်။နှာခေါင်းရုပ်ကိုမိပြီးတော့အနံသိမှုဖြစ်နေတယ်။တရားရုပ်ကိုမိပြီးတော့အရသာသိမှုဖြစ်နေတယ်။ကိုယ်ရုပ်ကိုမိပြီးတော့အတွေ့အထိအတိကလေးတွေဖြစ်နေတယ်။အကောင်အဆိုးအတွေ့အထိတွေဒီလိုမှအများကြီးပါပဲ။ပြီးတော့နှလုံးရုပ်ကိုမိပြီးတော့စိတ်ကူးကြာသိမှုသိမှုတွေမျိုးမျိုးဖြစ်နေတယ်။ဒါတွေအကုန်လုံးနန္တရားကြီးပဲ။သီလဆိုရင်နန္တရားကြီးပဲယုတ်တရားမဟုတ်ဘူး။ယုတ်ဆိုတာကတော့ဘာမှမသိတာဘူး။ဒါပေမဲ့တကီးလူတွေထင်မှနေတာကတော့မြင်နေဆိုရင်မျက်စိကပဲမြင်သွားတယ်။မြင်တာနဲ့မျက်စိကအတူတူပဲလို့ဒီလိုထင်နေကြတယ်။ပြီးတော့မြင်တာဟာငါပဲငါကပဲမြင်သွားတယ်။မျက်စိရောမြင်တာရောငါတယောက်တည်းပဲလို့ဒီလိုထင်နေကြတယ်။အမှန်ကတော့ဒီလိုမဟုတ်ဘူး။မျက်စိကတည်းကမြင်ပြီးတာလေးကတခြားပဲ။ဘာကောင်းရင်လည်းမရှိဘူး။မျက်စိကိုမြင်ပြီးမြင်သိသွားတာလေးပဲရှိတယ်။ဥပမာအခုเจ้าဘွားလူတိုင်းနေရာမှာเจ้าကတခြားလူကတခြားပဲ။เจ้าကလူမဟုတ်ဘူး။လူကလည်းเจ้าမဟုတ်ဘူး။တခြားစီ꿰နေတယ်။ဒါလိုပဲမြင်တဲ့အခါမှာလည်း
မျက်စိကတခြားမြင်တာကတခြားပဲမျက်စိကလည်းမြင်သိတာမဟုတ်ဘူးမြင်သိတာကလည်းမျက်စိမဟုတ်ဘူးခြားစီပဲ꿰နေတယ်ဒီနည်းဥပမာကတော့ခန်းထဲမှာရှိနေတဲ့လူကပြင်ပောက်ကိုဖွင့်ပြီးကြည့်လိုက်ရင်ခန်းပြင်ဘက်ကရာဝတ္ထုတွေကိုအများကြီးပဲမြင်သွားတယ်ဒီလိုမြင်တာဘယ်သူကမြင်တာလဲပြင်ပောက်ကမြင်လာလားလူကမြင်လာလားဆိုလို့ရှိရင်ပြင်ပောက်ကတော့ဘယ်မြင်ရမလဲလူကမြင်သွားတာပါပဲဒါပေမဲ့လို့ပြင်ပောက်မရှိရင်အဲ့ဒီအပြင်ကားတွေကိုအတွင်းကလူဟာမမြင်နိုင်ဘူးပြင်ပောက်ကြီးမှပြင်ပောက်ကနေပြီးကြီးမှအဲ့ဒါတွေကိုမြင်နိုင်တယ်အပေါင်းမရှိတဲ့နာယာပိတ်ခါရတဲ့နေရာကနေပြီးကြီးလို့တော့အပြင်ကားတွေကိုမမြင်နိုင်ဘူးအဲ့ဒါလိုပါပဲမြင်လာတဲ့မျက်စိကတခြားစီပါပဲမျက်စိကမြင်တာမဟုတ်ပါဘူးမြင်တာကလည်းမျက်စိမဟုတ်ပါဘူးဆိုရမယ်ဉာဏ်ကြီးမှာပဲမြင်သိမှုကဖြစ်နိုင်တယ်ဉာဏ်ကြီးကိုမင်းမှီးပြီးတော့မှဉာဏ်သိမှုကလေးကဖြစ်တယ်အဲဒီတော့မြင်တိုင်းမြင်တိုင်းမြင်ခဲ့ခဏမှာသင်ချာရှိတာကဉာဏ်ကြီးရုပ်ရယ်မြင်ရတဲ့အင်းရုပ်ရယ်မြင်သိတဲ့နာမ်လေးရယ်ဒီသုံးခုပဲရှိတယ်ဒီထဲမှာဉာဏ်ကြီးရုပ်ရယ်မြင်ရတဲ့အင်းရုပ်ရယ်တို့နှစ်ခုကတော့ဘာကိုမှမသိတော့ဘူးမြင်တယ်ဆိုတဲ့နာမ်ကတော့မြင်ရတဲ့အသိကိုသိရတယ်မြင်ရတာကိုဘယ်လိုပါပဲလို့သူကသိသိသွားတယ်ဒါကြောင့်မြင်စေခဏမှာထင်ရှားရှိတာကမသိရတဲ့ယုံနဲ့သိရတဲ့နာမ်ဒီယုံနာနှစ်ပါးပဲထင်ရှားရှိတယ်ယုံနာနှစ်ပါးတွဲပြီးထင်ရှားဖြစ်သွားတာကိုမြင်တယ်လို့ခေါ်နေရတာပဲဝိပဿနာဉာဏ်မြင်မရှိသေးတဲ့ပဂရိလူတွေကတော့ဒီလိုမြင်သွားတာကိုပဲငါကောင်တော်ပါကောင်အသက်ကောင်လို့ထင်နေကြတယ်မြင်တာငါပဲငါကပဲမြင်သွားတယ်ငါကပဲသိသွားတယ်လို့ဒီလိုထင်နေကြတယ်အဲဒီလိုထင်နေတာကိုသက္ကာရိတိခေါ်တာပဲသက္ကာရိတိဆိုတဲ့ပါဠိအမည်ထဲမှာသက္ကာယကတဘုဒိဋ္ဌိကတဘုသက္ကာယဆိုတဲ့ပုဂ္ဂိုလ်သင်ရှားရှိတဲ့ယုံနာသူလို့ဆိုလိုတယ်ဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်အထင်မှားအမြင်မှားလို့ဆိုလိုတယ်ဒါကြောင့်သက္ကာရိတိဆိုတာတကယ်ထင်ရှားရှိတဲ့ယုံနာစုပေါ်မှာအထင်မြင်မှားတာလို့ဆိုလိုတယ်အထင်မြင်မှားဖို့ထပ်ပြီးတော့ရှင်းပြအောင်မယ်မြင်ခိုင်းမှာဟုတ်တယ်ထင်ရှားရှိတာကမျက်စိရုပ်ရယ်မြင်ရတဲ့ဆင်းရုပ်ရယ်မြင်သိတဲ့နံတရားလေးရယ်ဒီယုံနာနှမျိုးပဲရှိတယ်ဒီယုံနာနှမျိုးတဲ့အဟုတ်ရှိတကယ်ရှိနေတာမှမယ်ဒီလိုအဟုတ်ရှိတကယ်ရှိနေတဲ့ယုံနာစုဝေးကိုလူတွေကမားတင်နေကြတော့ဆိုတော့ပုဂ္ဂိုလ်သတ္တဝါကောင်ငါကောင်လို့ထင်နေကြတယ်။မြင်တာလည်းငါပဲ။မြင်ရတာလည်းငါပဲ။ငါကိုယ်ငါမြင်သွားတာပဲလို့ဒီလိုထင်နေကြတယ်။အဲလိုထင်တာငါကောင်မဟုတ်တဲ့မြင်မှုယုံနာတရားရဲ့အပေါ်မှာငါကောင်အနေနဲ့ထင်မြင်မှားသွားတာပဲ။ဒါကြောင့်ဒီလိုတကယ်ပဲထင်မှဆွဲလာနေရင်အဲ့ဒါကိုသက္ကာရိတိလို့ခေါ်တယ်။ဒီသက္ကာရိတိမကင်းသေးတဲ့ကာလပါလို့အပေလေးပါးကမလုံးမြောက်သေးဘူးကုသိုလ်ကအကျိုးပေးနေလို့လူပြည်နာပြည်မှာဖြစ်နေရပေမဲ့လို့သိမ့်ချသေးဘူးမကောင်းမှုအကုသိုလ်ကခွင့်ရသွားတဲ့အခါမှာအပေလေးပါးလည်းကြကြသွားနေနေတာပဲဒါကြောင့်ဒီသက်္ကာရိတိလုံလုံကင်းပါအောင်အားထုတ်ရမယ်ဆိုတာကိုမြတ်စွာဘုရားကသက္ကာရဒိဋ္ဌိပါနာယပတောဘိက္ခုပြိပ္ပစေလို့ဒီလိုအရေးရကြီးမိမ့်မှာထားခဲ့ပါတယ်ဆိုလိုတာကတော့သံဃာရဲမှာကျင်းလင်းနေရတဲ့သူဟာမဟုတ်ခြင်းမနာခြင်းမသိခြင်းမမဲ့လို့မနေရဘူးဒီနေ့ကျတော့ဟိုရတယ်မကြမ်းမနာပြရတယ်တေးရတယ်သိပြီးကြတော့လည်းတခါဘဝအတင်ဖြစ်ခြင်းမမဲ့လို့မနေရဘူးဖြစ်ရပြန်တာပဲဖြစ်ကြတော့လည်းကိုဖြစ်ပြန်မှာကြီးဖြစ်ရတာလည်းမဟုတ်ဘူးသက္ကာရီမကင်းသေးတဲ့သူမှဆိုရင်ငရဲဒိသံပြိတ္တအပြုရကဲဆိုတဲ့ဘယ်ဘဝဆိုရင်မှလည်းကားလျော်စွာဖြစ်ဖြစ်ခေါ်ရသေးတာပဲ။ဒါကြောင့်သံဃာဆိုတာပြည့်ပြည့်ချာချာပြီးရင်အင်မတန်ကိုကြောက်စရာကောင်းပါလေ။အဲဒီကြောက်စရာကောင်းတဲ့သံဃာဖေးကြီးကိုသိမြင်ပြီးတော့သံဃာကလွတ်မြောက်အောင်နိဗ္ဗာန်ရောက်အောင်အားထုတ်ရမယ်။သံဃာကြီးတစ်ခုလုံးကမလွတ်မြောက်သေးတော့အပေသံဃာကလွတ်မြောက်သွားအောင်အားထုတ်ရမယ်။အပေလေးပါးကိုကြည်စင်နိုင်တဲ့သက္ကာရိတိကိုအကျွမ်းမဲ့ပင်နိုင်အောင်အားထုတ်ရမယ်။ဘယ်လိုအားထုတ်ရမလဲဆိုတော့သက္ကာဒိဋ္ဌိပါဏာယ
တက္ကရာတိကိုပယ်ခြင်းဟာဘတော်အမရလည်းပရိသေကိလေသာနဲ့ပဲအတွက်မှထွက်သွားရမယ်တက္ကရာတိအစွဲလန်ကင်းနေတဲ့အောင်မြင်မှုကြားမှုအစရှိတဲ့ဉာဏ်အမိကိုအမရမှုတတိနဲ့ရှုမှတ်သွားရမယ်တဲ့အားလုံးကလုံလောက်တော့မြင်တိုင်းမြင်တိုင်းမြင်တိုင်းမှာတရားရှိတဲ့တရားလေးတွေကိုရှုရုံမှရုံပါပဲမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုမှတ်ရမယ်ရှုတယ်မှတ်တယ်ဆိုတာဒီလိုကြာပြီးအောင်ပဋိညာနဲ့သုစားလိုက်ပြီးနှလုံးသွင်းလိုက်တာကိုခေါ်တာပါပဲဒါကြောင့်မြင်တယ်မြင်တယ်လို့ရှုမှတ်လိုက်ရင်တခါတရံမှာမြင်ရတဲ့အခြင်းကိုရှုမှတ်မိသွားတယ်တရားတရားမှာမြင်တဲ့စိတ်ကလေးကိုကျူးမမိသွားတယ်။တရားတရားမှာမြင်ရတဲ့မျက်စိကလေးကိုကျူးမမိပြီးတော့ဒီကနေပြီးမြင်မြင်သွားတာပဲလို့ဒီလိုသိသိသွားတယ်။တရားပဲမမိစီဖြစ်စေတခုခုမမိလို့တခုခုသိသွားရင်ကိစ္စပြီးတာပါပဲ။တခုခုမှမသိဘူးဆိုရင်တော့အဲ့ဒီဉာဏ်မှုကိုအကြောင်းပြုပြီးပုဂ္ဂိုလ်တ attva ငါးကောင်လို့သင်မဆွဲလာနဲ့တက္ကရီဖြစ်လာမယ်။နေသဒုက္ခအတ္တကိလေသာအစွဲတွေဖြစ်လာမယ်။အဲဒီကိလေသာအစွဲကကံနေဖြစ်၊ကံကကျူပြီးတော့ဘဝတိတွေခြင်းနဲ့ဒီလိုပရိစ္ဆသမုပ္ပါဒ်ဆက်လက်ပြီးတော့သံဃာဝဆင်းရဲတွေမပြတ်ဖြစ်နေတာ။ဒါကြောင့်ဒီလိုသံဃာဝဆင်းရဲတွေတဝဲလဲလဲဖြစ်ပြီးမနေရအောင်ဟာမြင်တိုင်းမြင်တိုင်းမြင်နေမြင်နေလို့ကျွရမှားရမယ်။ရတဲ့ဇာတိမှာလည်းအတူတူပါပဲ။ယုံတဲ့နာမည်ရှိတယ်။ကြားတယ်ဆိုတာနာရုပ်ကိုမိပြီးတော့ဇာတိမှုလေးဖြစ်သွားတာပဲ။နာကလည်းယုံ၊ကြားတာလည်းယုံ။ဇာတိသွားတာကတော့နာ။ယုံနာနှစ်ပါးပဲရှိတယ်။အဲဒါကိုလည်းသိအောင်ကြားတိုင်းကြားတိုင်းကြားတယ်ကြားတယ်လို့မှတ်ရမယ်။နှာခေါင်းကအနာကိုနာတိုင်းလည်းနာတယ်နာတယ်လို့မှတ်ရမယ်။ဇာကရတာကိုသတိတိုင်းလည်းသိတယ်သိတယ်လို့မှတ်ရမယ်။ကိုယ်ကသတိတိုင်းလည်းအဲ့ဒီတွေ့ရတာလေးတွေကိုလိုက်ပြီးမှတ်ရမယ်။ဒီလိုလုံးမှာအသွေးသားသိုးနေတဲ့နေရာတိုင်းနေရာတိုင်းကအတွေ့အထိကိုလက်ခံဖမ်းယူနိုင်တဲ့ကြုံတွေမျိုးရှိတယ်။အဲ့ဒါကိုကာယပတာဒကိုကြည်ယုတ်လို့ခေါ်တယ်။အကောင်းဆုံးအတွေ့အထိဟူသမျှဟာအဲ့ဒီကိုကြည်ယုတ်ပေါ်မှာကြီးတိုက်ခိုက်လာတယ်။ဒီလိုတိုက်ခိုက်လာတဲ့အကောင်းဆုံးအတွေ့အထိတွေကိုကာယဝိညာဉ်ခေါ်တဲ့စိတ်ကတွေ့ထီပြီးပြီးပြီးသွားတယ်။ဒါကြောင့်ပဋိက္ခေမှာကိုကြီးကလည်းယုတ်၊ဒွိတိယဓာရီကလည်းယုတ်၊ထိတိသွားတာကတော့နာ။ဒီယုတ်နာနှစ်ပါးပဲရှိတယ်။အဲ့ဒါတွေကိုလည်းပြီးအောင်ခြေတိုင်းခြေတိုင်းထိတယ်၊ထိတယ်လို့မှတ်ရမယ်။ဒါကအာမဒွိတိကိုမှတ်ပုံပဲ။ထူတဲ့ဒွိတိတွေကလည်းရှိသေးတယ်။ဒုက္ခဝေဒနာတွေနဲ့တွဲပြီးတော့ညောင်းတယ်၊ပူတယ်၊နာတယ်၊ကျင်းတယ်၊ခိုက်ခဲတဲ့စသည်ဖြင့်အများကြီးပါပဲ။အဲ့ဒီတွေ့ထိတွေမှာတော့ဝေဒနာကသင်္ကြန်နေလို့ဝေဒနာကိုပဲကောင်းတာပြီးတော့ညောင်းတယ်ညောင်းတယ်ဒီလိုမှရဘူးရင်လည်းပဲပူတယ်ပူတယ်နာရင်လည်းပဲနာတယ်နာတယ်စသည်ဖြင့်သူဖြစ်တိုင်းသူဖြစ်တဲ့အတိုင်းပဲမှတ်သွားရုံပါပဲလက်ကလေးခြေလေးတွေကွေးလိုက်ဆန်းလိုက်တို့ကြပြုနေလို့ရှိရင်လည်းတဲ့ခြေတွေကအတွေ့အထိတွေသင်စားဖြစ်သွားတာပဲ။ကိုယ်ရှင်စားခြင်းနဲ့စိတ်ကြောင့်၊ကိုယ်ရုပ်စားရုပ်လူစားရုပ်တွေအစဉ်အပြည့်ဖြစ်ပြနေတာ။ဒါလေးတွေကိုအခုတော့မသိနိုင်သေးဘူး။တော်တော်ကြာမှာပဲပြီးမယ်။အခုပြောနေတာကတော့ဘုရားမြတ်မြန်ဖြစ်အောင်လို့စောစောကကြိုတင်ပြီးပြောနေတာပဲ။အားလုံးလူစားပြည့်ပြမှုတွေဟာသိကလေးတွေနဲ့ကြီးတယ်ပဲလုပ်နေတာ။ကိုယ်မယ်၊စားမယ်၊လုပ်မယ်တဲ့အသိကလေးတွေကြောင့်ဒီရုပ်လေးတွေကတစ်ဆင့်ချင်းတစ်ဆင့်ချင်း၊တစ်ဆင့်ချင်းတစ်ဆင့်ချင်းဖြစ်နေတာ။ဖြစ်ပြီးတော့လည်းသူဖြစ်ရမှာပဲပြောက်ပြစ်ပြလိုက်နေတာအဲ့ဒါလေးတွေကိုတော်တော်ကြာတော့ကိုယ်တိုင်ပဲတွေ့တော့ပါလိမ့်မယ်ကိုယ်ရဲ့သမ်းတဲ့အခါမှာကိုယ်မဲ့သမ်းမဲ့ကြံတဲ့စိတ်ကလေးတွေကစားစားပြီးတော့ဖြစ်လာတယ်အဲ့ဒီစိတ်ကလေးတွေကြောင့်လည်းလက်ရှိထဲမှာကိုယ်ရဲ့ဆိုင်ုပ်ကလေးတွေတောင်းနေရလူရဲ့ဥကလေးတွေအစဉ်နဲ့စဉ်ချင်းဖြစ်လာတယ်ဒီတိုင်းဒီတိုင်းလည်းသူတို့ကလက်ရဲ့ခြေထဲမှာရှိတဲ့ဒါရပါရခေါ်တဲ့ကိုကြည်ယုံနဲ့တိုက်ခိုက်တွေ့ထီပြီးတော့ပြစ်လာတယ်ဒီတော့ဒါဝိညာဉ်ခေါ်တဲ့စိတ်ပြီလေးကတဲ့ရထီရမှာထိပြီးသွားတယ်ဒါကြောင့်တဲ့တဲ့ခြေတွေတောင်းနေတာလှုပ်ရှားတာတွေထင်ရှားနေတာအဲဒီထင်ရှားတာတွေကိုမချွင့်မမှီလို့ရှိရင်ဘာဖြစ်သွားတော့ဆိုတော့က
ွေးတာဟာငါပဲငါကွေးတာပဲသဏ္ဍာန်ဟာငါပဲငါသဏ္ဍာန်ပဲငါလည်းပဲငါခြေပဲစသည်ဖြင့်ပညာသက်ပုဂ္ဂိုလ်တွေရောက်သွားတယ်။အဲဒီလိုပညာသက်ပုဂ္ဂိုလ်တွေရောက်ပြီးမသွားရအောင်လို့ကွေးတယ်၊သဏ္ဍာန်လုပ်ကြတယ်၊ကွေးတယ်၊သဏ္ဍာန်လုပ်ကြတဲ့စသည်ဖြင့်ချူမှတ်နေရတာတဲ့။ပြီးတော့သေကုကြံစီတဲ့ခါမှလည်းနှလုံးရုပ်ကိုမိပြီးတော့သေကုစနာကြံသိမှုကလေးတွေဖြစ်လာတယ်။အကြံစာအရင်ပြောမယ်ဆိုရင်ဒီယုတ်ကိုကြီးကိုမိပြီးတော့ဖြစ်နေတာပါပဲ။ဒါကြောင့်နှလုံးယုတ်ကိုယုတ်ကယုတ်တရား၊သေကုသနာကြာစီသိနေတာကအနန္တရား။ဒီယုတ်နံတပါးပဲရှိတယ်။ဒီယုတ်နံကလေးတွေလည်းသိအောင်လို့သေကုတိုင်းစဉ်းစားတိုင်းကြာစီတိုင်းသေကုရယ်စဉ်းစားရယ်ကြာစီရယ်စသည်ဖြင့်မှတ်ရမယ်။ဘုရားပြောတဲ့အတိုင်းခြေကယုတ်နံလေးတွေကိုစိတ်တိုင်းပြတိုင်းလိုက်ပြီးတော့မပြတ်ချွတ်မှနေရင်တော်တော်ကြာတော့သမารိတူကြကြကောင်းလာတာကိုတွေ့ရလိမ့်မယ်။စိတ်ကလေးကဘယ်မှမသွားတော့ဘဲနဲ့မှားရမှားရအယုံမှားတာစိတ်ကနေစိတ်ကနေကကတင်းနေတာကိုတွေ့ရလိမ့်မယ်။အဲဒီခါမှာအပညာနဲ့လည်းသူ့ကြကြဖြစ်လာလိမ့်မယ်။မှတ်တိုင်းမှတိုင်းယုံနဲ့နာနဲ့ငခုတဲ့ရှိနေတာကိုကိုယ်တိုင်တွေ့ရမယ်။သမာတိရတဲ့အယုံလေးရယ်မှတ်သိတာလေးရယ်ဒါနဲ့ငခုတဲ့အတွဲအတွဲဖြစ်နေတာကိုကိုယ်တိုင်ပဲတွေ့ရမယ်။ဒီလိုတွေ့ပြီးတဲ့နောက်ဆက်ပြီးမှနေရင်တော်တော်ကြာတော့မြဲဒီနာရေလို့ကိုမရှိတော့ဘူး။မှတ်တိုင်းမှတိုင်းမမြဲတာကြီးပဲတွေ့ရတယ်။အသည့်အသည့်ဖြစ်ပေါ်လာလိုက်။ပေါ်လာတာကိုရှင်မလိုက်။အဲဒါကပြောက်သွားလိုက်။ပြီးတော့နောက်တစ်ခုကပေါ်လာလိုက်။အဲဒါကိုရှင်မလိုက်။သူကလည်းပြောက်သွားလိုက်နဲ့ဒီလိုပေါ်ကြီးပြောက်ကြီးကြားတွေကြီးပဲတွေ့ရတယ်။မြဲဒီနေတာရဲ့လုပ်ကိုမရှိတော့ဘူးပြီးတော့မှတ်တိုင်းမှတိုင်းပေါ်လာပြီးတော့ပျောက်ပျောက်သွားလို့မမြဲတာကြီးပဲလို့ဒီလိုသဘောကျလာမယ်အဲ့ဒါဟာအနိစ္စ ानु ပါဒနာတဲ့ပြီးတော့သိကြည့်ကြည့်ရင်လည်းဆင်းရဲကြီးပဲလို့ဒီလိုလည်းသဘောကျလာမယ်အဲ့ဒါကဒုက္ခ ानु ပါဒနာပဲပြီးတော့ကိုယ်ထဲမှာညောင်းလိုက်ပူလိုက်နာကျင်ကခဲလိုက်နဲ့မခံနိုင်တဲ့ဒုက္ခဝေဒနာကိုလည်းများကြီးပဲတွေ့ရတယ်အဲ့ဒါလေးကိုရှိရတော့ဒီကုလုံးဟာဆင်းရဲဆူဝေးကြီးလိုဖြစ်ပြီးတော့လဲခင်လာမယ်ဒါလည်းဒုက္ခ ानु ပါဒနာပဲပြီးတော့မှတ်တိုင်းမှတိုင်းယုံနာတရားတွေကကိုယ့်လိုတိုင်းမဖြစ်ပဲသူဖြစ်ခြင်းတို့ဖြစ်နေတာကိုသာတွေ့ရတယ်ဒါကြောင့်အစိုးမရတဲ့တရားငါကောင်တော်ကောင်မဟုတ်တဲ့သဘောတရားတွေပဲလို့လဲသဘောကျလာမယ်ဒါကတော့အနတ္တ ानु ပါဒနာတဲ့ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေပြည့်စုံတဲ့အခါကျတော့မညာပညာနဲ့နိဗ္ဗာန်ကိုတွေ့သွားမှာပဲဒီလိုနိဗ္ဗာန်ကိုတွေ့ပြီးတော့ဓမ္မတဖို့ရပါတယ်ဆိုရင်ပယ်လေးပါးကလုံးဝလွတ်မြောက်သွားတော့တာပဲဟုတ်တယ်ဆုံးအားဖြင့်အဲဒီဓမ္မတဖို့လောက်တော့ပြည့်စုံသွားအောင်အခုအထုတ်ကြရမယ်အရုဒ္ဓကဉာဏ်ကြတဲ့ဓဝါ၆ပါးကပေါ်လာတဲ့မြတ်ကိုအကုန်လုံးလိုက်ပြီးတော့ရှင်းရမယ်လို့ခေါင်းကပြောခဲ့ပြီဒါပေမဲ့အရုက္ခသမှာတော့မြင်တိုင်းကြားတိုင်းပြီးတိုင်းအကုန်လုံးကိုလိုက်ပြီးတော့အဲမမှတ်နိုင်သေးဘူးဒါကြောင့်နည်းနည်းကပဲစပြီးတော့မှတ်ရမယ်အသက်ကြီးတိုင်းကြိုက်တိုင်းဘဝမိုက်ကဖောင်းလိုက်ပိန်လိုက်နဲ့တုတ်ကြနေတဲ့ရုပ်ရှိတယ်အဲ့ဒါကစပြီးတော့ကြည့်ရမယ်သူကဘိုးပြီးတော့လဲလွဲတယ်ထင်လဲထင်ရှားတယ်ဝိပဿနာရဲ့သဘောကကသထာပါကတာဝိပဿနာပြီးနေပြီတော့လို့ဆိုထားတဲ့အတိုင်းသင်္ချာရကစပြီးတော့ရှိရတယ်။ယုံနာနှမျိုးထဲမှာနာဆိုတာကသိမ့်မွေ့တယ်သိမ့်မထင်ကြဘူး။ယုတ်ကတော့ကျမ်းနာနဲ့သင်္ချာတယ်။ဒါကြောင့်ဝိပဿနာတစ်သက်ကစပြီးရှိတဲ့ဝိပဿနာနိကပုဂ္ဂိုလ်မှာယုတ်ကစပြီးတော့ရှိရတယ်။ယုတ်ထဲမှာလည်းဥပါရယုတ်ဆိုတာကသိမ့်မွေ့လို့သိမ့်မထင်ကြဘူး။မဟာဝိယုတ်တွေကတော့ကျမ်းနာလို့သင်ကြတယ်ဒါကြောင့်အဲဒီမှာဘုရားကျမ်းတွေကစာပြီးကြွရမယ်အထွေအာဝတ္တိသောဝါယောဆိုတဲ့ဓာတ်ကြီးလေးပါးကစပြီးတော့ကြွရမယ်အခုကောင်းနေပိန်နေလို့မှတ်ရမှာသင်ကြတွေ့ရတာဝါယောဓာတ်ပဲဘာမဲ့တဲ့ကတောင်းနေတာကိုတွေ့ရတယ်လှူကြတာကိုတွေ့ရတယ်ဒီတောင်းနေလှူကြတဲ့ဝါယောဓာတ်ကိုစပြီးတော့တွေ့ရတာပဲတတိယဓမ္မရီတော်မှာသွားရင်လည်းသွားတယ်လို့သိရမယ်။ရရင်လည်းရတယ်လို့သိရမယ်။ထိုင်ရင်လည်းထိုင်တယ်လို့သိရမယ်။ထိတ်ရင်လည်းအိတ်တယ်လို့သိရမယ်။ဘုံမူရာကိုပြုပြင်တိုင်း
Eri yüzyen mugu diyame tabiye otare. Eri ma atar tara. Vayara goji kaunda bi bi bu piyatare. Bir son soyeno. Ko muyara ima daliva lo tenjani da jiba be. Eri de go di bu ba be. Taja aku thayni de takala me. Ete çürayın. Kaunda bi nali. Neku tenjani de. Dalen huwa sa bi do ma ya me ho ku bi ga sa bi pha boun ni pyo ba ra me no khona ga pyo la ga da re ga do buddha meya nyan phi ya aw lo vipadana chu a bon chang ya re ko a che pyo la ga da ku di ga sa bi do ma boun ni nya nya pyo twa ra me ti se che ja su sai bi na thong ya ya me ဘာနာ ဘိနာ လေး တွေ မှတ် ရအောင်ဟာ ကျေဥ် စွာ ဘိုင်း မှာ သိနေ စိုက် ထားရမယ် အဘဲကျူ သွန်း လိုက် တဲ့ အခါ ဖောင်း တက် လာတာ ကို တွေ့ ရလိမ့်မယ် ဘဲကျူ ထုတ် လို့ တဲ့ အခါ ပြင် ကျ သွားတာ ကို တွေ့ ရလိမ့်မယ် ဖောင်း တက် လာတာ လေး ကို ဖောင်း တယ် လို့ မှတ် ရမယ် ပြင် ကျ သွားတာ လေး ကို ပြင် တယ် လို့ မှတ် ရမယ် သိနေ စိုက် ပြီး ကြည့်နေ ရုံ နဲ့ မထင် ရှား သေးဘူး ဆိုရင် ဘိုင်း မှာ တည်းနဲ့ ထိပ် ထား အဲဒီကြူကတော့မပြင်းနဲ့နေအောင်လဲအပဲအောင်မထားနဲ့မြင်အောင်လဲအာမထုံနဲ့ပြင်းပြင်းကြီးလဲမကျူနဲ့အဲဒီကြူကပြင်လိုက်ရင်မောသွားလိမ့်မယ်ဒါကြောင့်ပဲကြီးကျူမြဲအတိုင်းမမှန်လေးသာကျူရမယ်အဲဒီကြူမှာသွားရင်မမှန်လေးပြန်ထားဒီလိုမမှန်လေးကျူနေရင်ဖောင်းတယ်လာတာကိုဖောင်းတယ်လို့မှပြင်းကြပါလားကိုပြင်းတယ်လို့မှ ပေါင်းနေပိနေဒီလိုဆိုလေးတွေကတော့သိထဲတယ်ဆိုရမှာနော်ပဇာကတော့သိုးနေဖို့မလိုပါဘူးပေါင်းနေပိနေပေါင်းနေပိနေလို့ဒီလိုသိဆိုလေးနဲ့လိုက်ပြီးမှတ်နေရမယ်ဝိပဿနာဆိုတာအဆိုးရင်းကြီးတွေကလိုရင်းမဟုတ်ဘူးသိဖို့ကပါပြီလို့တဲ့ဒါကြောင့်ဆိုရင်းကလေးနဲ့တော့ပိစားမပြီးသေးဘူးပေါင်းနေလို့မှတ်တဲ့အခါမှာ ပေါင်းတက်လာတာလေးကိုမျက်စိနဲ့မြင်တယ်လို့သတိထားကြပြီးသွားစီရမယ်။ပင်တယ်လို့မှတ်တဲ့အခါမှာလည်းပင်ကျသွားတာလေးကိုပင်စားကပင်သိမ့်တယ်အောင်မျက်စိနဲ့မြင်တယ်လို့သတိထားကြပြီးသွားစီရမယ်။ပေါင်းတယ်လို့မှတ်ရင်ပေါင်းတာနဲ့အပြီးနဲ့ကတ်သွားစီရမယ်။ငဲနဲ့တလိုက်တော့ဘက်ကနေထိမှသွားတာလို့ဘုရား ပေါ်လာတဲ့မှတ်စရာအယုံနဲ့ဒီကကျွတ်မှလိုက်တဲ့စိတ်နဲ့တကားတဲ့အန်ကြိုက်ခဲ့သွားအောင်လို့ယူစားအိပ်ပြီးမှတ်ရမယ်။ပိန်နေမှတော့လေဒူဒူပဲပိန်တာနဲ့အမှတ်တာနဲ့ဟာအန်ကြိုက်ခဲ့သွားစီရမယ်။ဘာမှသူ့မှစရာမရှိရင်ဒီဖောင်းတာပိန်တာလေးနှစ်ခုတည်းပဲမှတ်နေရမယ်။ဖောင်းနေပိန်နေဖောင်းနေပိန်နေဖောင်းနေပိန်နေလို့ အပြည့်အစုံမှနေရမယ်ဒီလိုမှနေရင်စိတ်ကတခြားကိုထွက်သွားရင်စိတ်ကတခြားကိုထွက်သွားတာလည်းကြည့်လေဦးမယ်အဲဒီလိုထွက်သွားတဲ့စိတ်ကလေးကိုလည်းလိုက်ပြီးတော့မှတ်ရမယ်အဲဒီစိတ်ကလေးကိုသွားတယ်သွားတယ်လို့မှတ်ရမယ်ဒီလိုတကျနေကျလောက်မှတ်လိုက်ရင်အဲဒီစိတ်ကတော့မသွားရမ်းဘူးပြီးတော့ပေါင်းနေပိန်နေပေါင်းနေပိန်နေလို့ ပြန်မှာပါရုံပဲသိကလေးတနေရာရောက်သွားရင်ရောက်တယ်ရောက်တယ်လို့မှပြီးရင်ပေါင်းနေပိန်နေလို့ပြန်မှာပါရုံပဲဒီကုတဲ့မှာဒုတိယဟောနဲ့တွေ့ရင်လည်းတွေ့တယ်လို့မှပြီးရင်ပေါင်းနေပိန်နေလို့ပြန်မှာဒုတိယဟောနဲ့တွေ့လို့စကားပြောနေမှတတိယတဲ့ခါလည်းရှိတယ်အဲဒီလိုစကားပြောနေတဲ့သိကုကိုလည်းပြောတယ်ပြောတယ်လို့ မှားရတာပဲကျွေးရင်းကတော့ပါပဲဖြစ်ဖြစ်သိကုကြံစီမှုတွေဖြစ်တိုင်းဖြစ်တိုင်းလိုက်မှာပို့ပါပဲမှတ်ပုံကတော့သိကုရင်သိကုတယ်လို့မှားစဉ်းစားရင်စဉ်းစားတယ်ကြံရင်ကြံတယ်သိရင်သိတယ်လုံးသွင်းရင်လုံးသွင်းတယ်လို့မှားသိတယ်မှားပြောတယ်တင်လဲပြောတယ်ပြောတယ်လို့မှားကျင်းရင်လဲကျင်းတယ်ကျင်းတယ်လို့မှားဝမ်းပါတယ်လဲဝမ်းပါတယ်ဝမ်းပါတယ်လို့မှားသိကြရင်လဲသိကြတယ်သိကြတယ်လို့မှား
ကျွမပြီးပြီးနေတာကဘာလို့ဆိုလို့ရှိရင်သိတ္တနုပါဒနာခေါ်ရဲ။ဒီစိတ်ကလေးကိုစိတ်တိုင်းစိတ်တိုင်းမရှိနိုင်မသိနိုင်ကြတဲ့အတွက်ဒီစိတ်ကလေးကိုပဲပုဂ္ဂိုလ်သတ္တဝါကအောင်လို့ထင်နေကြတယ်။သိကုနေတာဟာငါပဲ။ငါစဉ်းစားနေတယ်၊ငါကြံနေတယ်၊ငါသိနေတယ်လို့ဒီလိုထင်နေကြတယ်။ကလေးသူငယ်အဖြစ်ကအခုတည်းအထိတဘောအလုံးအသက်ရှင်ပြီးပြီးနေတဲ့အာရုံလေးဟာတကယ့်ကိုရှိနေတယ်လို့ထင်နေကြတယ်။အမှားမှာတော့အာရုံလေးဆိုတာရှိတာအကုန်မဟုတ်ဘူး။တခုချင်းတခုချင်းစင်ကစင်ကမပြတ်ပြင်းနေတဲ့ဒီစိတ်ကလေးသာရှိတာပဲ။အဲဒီတခုချင်းတခုချင်းခဏမစဲပြည့်ပြည့်နေတဲ့ဒီစိတ်ကလေးကိုကိုယ်တိုင်မျက်မှောက်သိအောင်လို့အခုမှားရတာပဲ။ဒီစိတ်ကလေးရဲ့ဖြစ်ပုံကိုမြတ်စွာဘုရားကဓမ္မရပါဠိတော်မှာဒီလိုဟောထားတယ်။ယူရင်မံဧကသရံအသရိရံကုဟတယံယေစိတံဗယမေတံဒီမောက္ခံဒီမာရဗန္နနာယူရင်မံဝေရောအာယုံတို့လည်းသွားရသည်တဲ့စိတ်ဆိုတာဝေရအာယုံစီကိုလည်းသွားရတယ်လူကကံတန်းကြောင့်လည်းမရှိနေပေမဲ့လို့စိတ်ကတော့အရာသေးကြောက်မြူတဲ့ကြောက်သွားနေတာတဲ့တခြားမျိုးရောနိုင်ငံတွေလည်းကြောက်သွားရတာပဲဒီထဲမှာတိဝရတွေဆိုရင်ဘလောက်ပဲဝေးဝေးသိကူးရရင်သူကတော့ဖြုတ်ကုန်နေဖြုတ်ကုန်နေရောက်ရောက်သွားရတယ်ဒီလိုဝေးတဲ့အယောင်စီကိုလည်းရောက်ရောက်သွားတဲ့စိတ်ကလေးကိုသိရမှာရှုရမှတ်ရမယ်ဒူရင်မှာဝေးတော့အယောင်ကိုလည်းသွားရတော့ဧကသရံတစ်စိတ်ချင်းသာဖြစ်နေစီတော့ဒီစိတ်ကလေးတွေကတစ်ခုမှတစ်ခုတစ်စိတ်ချင်းဖြစ်နေတာသာကိုမသိသေးတဲ့ပဂတိလူတွေကတော့တစ်ပတ်လုံးတစ်ဘဝလုံးသစိတ်သေးပဲလို့ထင်နေကြတယ်။အသေးသေးဖြစ်နေတယ်လို့ကမသိကြဘူး။မြင်လိုက်ကြားလိုက်စဉ်းစားလိုက်အဲတွေးလိုက်ကြားလိုက်နဲ့ကိုယ်ရင်တော့ကပြီးနေတာတွေလဲဒီစိတ်ပဲအခုပြီးနေတာလဲဒီစိတ်ပဲအားလုံးဒီစိတ်သေးကပြီးနေတယ်လို့ထင်နေကြတယ်။ပြီးတော့မြင်နေတော့လဲကြားတယ်ကြံနေတော့လည်းမြင်တယ်စသည်ဖြင့်စိတ်လင်းငါးချောက်ခုဟာဒီတိုင်းနဲ့ဖြစ်ပြီးဒီတိုင်းနဲ့ပြီးနေတယ်လို့ဒီလိုလည်းပဲတချို့ကထင်နေကြတယ်အမှန်မှားတော့ဒီလိုမဟုတ်ဘူးစိတ်ဆိုတာတစ်ခုပြီးမှတစ်ခုတစ်သိချင်းအပြည့်ပြည့်ဖြစ်နေတာပဲအဲ့ဒါကိုတော်တော်ကြာရင်ကိုယ်တိုင်ပဲတွေ့သွားပါလိမ့်မယ်ဒီခုကြာစီတာလေးတွေညာသိတင်ကြတာကြံနေကြံနေလို့မှလည်းရင်မရှိကြအောင်စင်စားတယ်စင်စားတယ်လို့မှလည်းရင်မကြည့်ကြအောင်ဒီစိတ်ကလေးတွေကိုပေါ်တိုင်းပေါ်တိုင်းမှပတ်တိုင်းပတ်တိုင်းကြောက်ကြောက်သွားတာလေးတွေဟာမရီးလုံးလေးတွေသိနေတယ်လို့ပဲစိတ်စိတ်နှလုံးစိတ်ရဘာမှမဆောက်ဘူးအဲ့ဒါလေးတွေကိုကိုယ်တိုင်းပဲသိလာပါလိမ့်မယ်ဒီလိုစိတ်ကလေးတွေတစ်ခုချင်းဖြစ်နေတာကိုလည်းသိရမယ်တဲ့ဒူရင်ကမှဝေရောအာယုံတို့လည်းသွားရတော့ဧကသရံတစ်စိတ်ချင်းမှာဖြစ်လေစီတော့အပရိရန်ကိုကောင်းတယ်လည်းမရှိတော့စိတ်ဆိုတာကိုကောင်းတယ်လည်းမရှိဘူးဒါကြောင့်ရုပ်လောက်မတင်ကြဘူးရုပ်ဆိုတာကတော့ဒီဝတ္ထုကြီးတည်းနိုင်မို့သင်ကြနေရဲ့လက်ရဲ့ခြေရဲ့ကောင်းရဲ့ကိုယ်ရဲ့ဒီလိုအထေဝတ္ထုကြီးတည်းနဲ့အထင်ရှားကြီးရကိုဒါကြောင့်ကိုယ်ကိုယ်တည်းကယုတ်တယ်လည်းထင်ကြတာပဲအမြင်တွေကယုတ်တယ်လည်းထင်ကြတာပဲယုတ်ဆိုတာပဲလေလို့မေးရင်ဒါပါပဲလို့ခိုင်းပြီးတော့ပြနိုင်မှာသေးတယ်။နာဆိုတာကတော့ဘယ်ဟာရောလို့မေးရင်သူကတေဝတုမရှိလို့ပြောပြခဲ့တယ်။ဒါကြောင့်လောကရာဆရာတွေဟာဒီနာကိုမခွဲကြနိုင်လည်းဖြစ်နေကြတာပဲ။ဒါပေမဲ့အာယုံကိုသိနေတာအနန္တရားပါပဲလို့ဒီလိုပြောရင်နားတော့လည်းနိုင်ပါလေ။ဒီလိုကြာကြာခွဲကြံပြီးပြီးဖို့ကတော့သူ့ကိုဒီတိုင်းဒီတိုင်းလိုက်ပြီးတော့မှားရတယ်။ဒီလိုမှားနေရင်ဒီစိတ်နာလေးကိုလက်နဲ့ကင်ကြည့်ရသလိုပဲအထင်ရှားပြနေပါတယ်။အမှကောင်းလာတော့ဒီစိတ်ကလေးတွေအောင်းစီကိုရွရွပေါ်လိုက်တာခုန်ခုန်ကြနေသလိုပဲသိတင်ကြတာ။ဒီလိုတည်းရမရှိပါဘဲနဲ့အာယုံစီကိုရွရွသွားတဲ့စိတ်ကလေးကိုပြီးအောင်မှားရမယ်တဲ့။ဒါကြောင့်အဘရိရာကိုကောင်းတယ်လည်းမရှိတော့ဘူအပြန်နှလုံးရုပ်ကိုယ်တည်ဟူသောလိုင်ကောင်း၌ခင်းအောင်နေတော့စိတ်တန်အာယုံကိုဇာမပြည်တော်စိတ်ကို
ရေကျေယောဂီတို့တွေဗာမေတ္တာတိဆောင်ပြီးနိုင်ကုန်လားဒါဒီတို့စိတ်ကိုဆန်သိနိုင်သောယောဂီတို့သည်မာရဘာနာကိလေသာဝိသုဒ္ဓသမာမန္တရရဲ့နောက်ဘက်မှာမောကန္တီတို့မြောက်ကြပေကုန်လားဒါအဲအမျိုးမျိုးတွေတွေအယုန်တွေကိုကြံပြီးနေတဲ့စိတ်ကလေးစားရှိတယ်အဲ့ဒါလေးကဒီကိုယ်ထဲမှာဖြစ်ပေါ်နေလို့ဒီကိုယ်ထဲမှာအောင်းနေတယ်လို့ဒီမှာဆိုတာပဲအဲ့ဒီစိတ်ကလေးကိုစိတ်တိုင်းစိတ်တိုင်းမှတ်ပြရမယ်ဒီလိုမှတ်ပြီးတော့ဒီစိတ်ကလေးကိုစောင့်ကြည့်နိုင်မယ်ဆိုရင်ကိလေသာနောက်ဘက်မှာလွတ်မြောက်သွားမယ်တဲ့ဒါကြောင့်ဒီစိတ်ကလေးကိုစိတ်တိုင်းစိတ်တိုင်းမှတ်ရမယ်ဒီစိတ်ကလေးကတော့မှတ်လိုက်ရင်ကျောက်လွယ်ပါတယ်ဉာဏ်နဲ့ဉာဏ်နဲ့လို့ကျန်တဲ့ကြောင်မှလည်းသူကမကြည့်တော့ဘူးကြောက်သွားတော့တာပဲ။ဒါကြီးတော့ပေါင်းနေပိန်နေပေါင်းနေပိန်နေလို့ရာမသွားရုံနဲ့သမောပန်းတာအနေတိုင်းကြတာတွေဟာဒုက္ခဝေဒနာတွေကြီးပဲ။ဒါကြောင့်ဒါတွေကိုရှုမှတ်နေတာကဝေဒနာနုပါဒနာတဲ့။ဒီဝေဒနာနုပါဒနာနဲ့ဝေဒနာလေးတွေကိုစိတ်တိုင်းစိတ်တိုင်းမချုပ်နိုင်မပြနိုင်ကြတဲ့အတွက်ညောင်းလာပူလာနာကျင်ကြဲတာကလေးတွေကိုပဲငါလို့ထင်နေကြတယ်။ငါညောင်းနေတယ်၊ငါပူနေတယ်၊ငါနာနေတယ်လို့ဘာကောင်းသဘောကောင်းအနေနဲ့ထင်နေကြတယ်။အရင်ကတော့ငါကောင်းနေတာပဲ။အခုမှအနေတိုင်းကဲလာတယ်လို့ငါတယောက်တည်းအနေနဲ့ထင်နေကြတယ်။အမှန်မှားတော့ဒီလိုမဟုတ်ဘူး။ကိုယ်ရမှာမကောင်းတဲ့အတွေ့အကြုံတွေတွေ့ပြီးတော့မကောင်းတဲ့ခံစားမှုလေးတွေတစ်ခုပြီးတစ်ခုအသေးသေးဖြစ်နေတာပဲ။ဓမ္မဝင်များမှာဒါလေးတွေအသေးသေးလာနေတာလည်းမပြတ်လင်းနေတယ်လို့ပါပဲ။ကိုယ်ရမှာမကောင်းတဲ့အတွေ့အကြုံလေးတွေနဲ့အသေးသေးတွေ့တိုင်းတွေ့တိုင်းမကောင်းတဲ့ခံစားမှုလေးတွေစဉ်းစားစဉ်းစားမပြတ်ဖြစ်နေတာပဲ။အဲ့ဒါလေးတွေကိုသိချင်အပြည့်အောင်ညောင်းရင်ညောင်းမယ်ညောင်းမယ်ပူရင်လည်းပူတယ်ပူတယ်နာရင်လည်းနာတယ်နာတယ်လို့ဒီလိုသိုက်ပြီးမှတ်နေရမယ်။ဘာသာသမားတော့ညောင်းတော့ပူတာလေးတွေကတိုးတိုးပြီးတော့ညောင်းလာတာပူလာတာကအဲဒီတော့ပြင်းပြင်းနဲ့စိတ်ကလေးကပေါ်လာနေမယ်။အဲဒီစိတ်ကလေးကိုပြင်းပြင်းနဲ့ပြင်းပြင်းနဲ့လို့မှတ်လိုက်ရမယ်။ပြီးတော့ညောင်းတော့ပူတာကိုပဲပြန်မှတ်နေရအောင်မယ်။လူတိကံပြီးပြမနေရင်ညောင်းတာဘူတာတွေကသူ့လူလိုပဲကြောက်သွားတာပါပဲကြောက်သွားရင်အောင်းလာပင်နာကိုပြန်မှသွားရုံပဲဒီကံရင်နိဗ္ဗာန်ရောက်တယ်ဒီကံရင်နိဗ္ဗာန်ရောက်တယ်ဆိုတာဒီပြနေရမှာတဲ့ဟောဒီတရားတို့ရမှာဘိုးကြီးသုံးကြတယ်တရားတို့ရင်ဒီကံမှာပဲညောင်းတာဘူတာကိုဒီမကံမင်းနဲ့ခဏခဏကျွေးလိုက်ပြင်းလိုက်လို့နေရင်တော့သမารိမဖြစ်နိုင်ဘူးသမารိမဖြစ်ရင်ညာမဖြစ်ဘူးညာမဖြစ်တော့မဘုရားနိဗ္ဗာန်ကိုမရောက်ဘူးပေါ့ဒါကြောင့်သီခာပြီးမှနေရတယ်ဘုရားတို့ညာမှာသီခာရတယ်ဆိုတာကလည်းကိုယ်တွေကဒုက္ခဝေဒနာတွေကိုသီခာရတာပဲများပါတယ်ဒါကြောင့်ညောင်းတာပူတာနာကျင်တာအခံခဲတာတွေဖြစ်လာလို့ရှိရင်ယုတ်တိအမှပြက်ပြီးတော့မရွှေ့လိုက်မပြင်လိုက်ရဘူးပေးပြီးမှနေရအောင်မယ်ညောင်းနေညောင်းနေပူရဲပူရဲစသည်ဖြင့်သီခာပြီးမှနေရအောင်မယ်ဒီလိုသီခာပြီးမှနေရင်ဒေါရတန်ဝေဒနာကတော့ကြောက်တော့ပါလိမ့်မယ်ဓမ္မရညာအကောင်းတဲ့ခံရမှာတော့အင်မတန်ကြီးကျယ်တဲ့ဝေဒနာတွေတောင်းကြောက်ကြသွားတာကိုသိရပါလိမ့်မယ်ဒီလိုကြောက်သွားတဲ့အခါမှာအောင်းနေပိန်နေလို့ကြာမှပါရုံပဲတော့ကြောင်ပြီးမှနေပြီမယ်လို့လဲမပြောင်းနိုင်ဘူးမနေပါလားဘူးဆိုရင်တော့ညရတာပေါ့ဒါပေမဲ့ရှင်ရဲ့စိတ်ကလေးကသာပြီးတော့ရှင်ရင်နဲ့ရှင်ရင်နဲ့လို့မှတ်ရမယ်လက်ကြွရင်ကြွတယ်ကြွတယ်လို့မှားချွေရင်ချွေတယ်ချွေတယ်မှားဒီဒီလေးပဲချွေရမယ်နော်အဲဒီဒီဒီချင်းချွေသွားတာလေးကိုလိုက်ပြီးတော့ကြွတယ်ကြွတယ်ချွေတယ်ချွေတယ်ထီးတယ်ထီးတယ်လို့ဒီလိုအစဉ်တိုင်းမှတ်သွားရမယ်ကိုရင်းလို့ကြည့်ရင်ဂျင်းတယ်ဂျင်းတယ်မှားခြေတော်ကြွလာရင်ကြွတယ်ကြွတယ်မှားချွေရင်ချွေတယ်ချွေတယ်မှားချရင်ချတယ်မှား
အပြုပြန်မကြည့်ပဲငြိမ့်နေပြီဆိုတော့ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုပြန်မှတ်နေရမယ်ဒါနဲ့မှရနာမနေရဘူးပြင်းမှနဲ့နောက်မှနဲ့စနိုင်စီရမယ်ခြေသမားရင်းနဲ့နောက်သမားရင်းချင်းညာနဲ့နောက်ညာဒီစားတဲ့သွားမှသတိသမားရင်းညာတွေကတစ်ဆင့်နဲ့တစ်ဆင့်မြင့်မြင့်ရင်းရင်ပြီးလာတာဒီလိုရင်းရင်ပြီးအတိလာတဲ့အခါကျတော့မညာပူညာဆက်ရောက်ပြီးသွားတာပဲတရားထုတ်ရတယ်ဆိုတာမိပုတ္တယောက်ျားလိုအားထုတ်ရတယ်မိချင်းမပေါ်သေးတဲ့တိကျတုံးကစစ်သားချင်းပို့ပြီးတော့မိမွေးရတယ်အဲဒီမိပုတ္တလူဟာမိမပွင့်မချင်းမရမနာပို့နေရတာပဲဘူးလာလေလေအားစိတ်ပြီးပို့ရလေလေပဲဒီလိုအဆင်မပြတ်ဘူးလို့ဘူးလုံးမကဘူးလာတော့မိပွင့်လာတယ်အဲဒီတော့မှပဲနားရတယ်အဲ့ဒါလိုပဲတင်းမာတဲ့နောက်မှစေတမာတွေနောက်တမာတွေမပြတ်ဆန့်နေအောင်ဟာဓမ္မတဲမှနေရတယ်ဒီကညောင်းသားပူဓာတွေကိုမှလို့ပြီးသွားရင်ကြမနေနဲ့ပေါင်းနေပိန်နေပေါင်းနေပိန်နေလို့တစားတဲ့ဆဲပြီးမှပါရမယ်ဒီလိုမှနေရင်ဒီနေရာကရလာတဲ့ရင်အဲ့ဒါကိုလည်းပဲမှတ်ရမှာပဲရတဲ့နေရာကိုစိုက်ပြီးရတယ်ရတယ်ရတယ်လို့မှတ်ရမယ်သူလည်းခံခဲ့တဲ့ဒုက္ခဝေဒနာပဲ။ကြားထောက်ခြင်းနဲ့စိတ်ကလေးပေါ်လာလေဦးမယ်။အဲ့ဒါကိုလည်းထောက်ခြင်းနဲ့ထောက်ခြင်းနဲ့လို့မှမပြောရသေးဘူး။ပြီးတော့လည်းရတယ်ရတယ်လို့ပဲကြားမှနေကြအောင်မယ်။ဒီလိုပေးမှနေရင်ရတာကတော့ကျောက်သွားတာပဲများပါလေ။ကျောက်သွားရင်အောင်းနေပိန်နေလို့ကြားမှပါရုံပဲ။အပြောက်လာတဲ့အခါကျတော့လည်းထဲဝတာပေါ့။ဒါပေမဲ့ထောက်ခြင်းနဲ့စိတ်ကလေးကစားပြီးမှတ်သွားရမယ်။ကြောက်ကျင်နေကြောက်ကျင်နေမှာလက်ကြွလာရင်ကြွတယ်ကြွတယ်မှာတွေ့ရင်တွေ့တယ်တွေ့တယ်မှာရတဲ့နေရာကိုပြိလိုက်တော့ကြည့်တယ်လို့မှာရကြောက်တဲ့အခါကျတော့ဆိုရင်တို့နိုင်ကြောက်တယ်ကြောက်တယ်ကုတ်တယ်ကုတ်တယ်မှာလက်ပြန်ကျတော့ကျတယ်ကျတယ်မှာဒီနေရာမှာလက်ကထိသွားတော့ထိတယ်မှာပြီးတော့ပေါင်းနေပိန်နေပေါင်းနေပိန်နေပြန်မှပါရုံပဲကိုမူရတယ်ပြုပြင်နေပြုပြင်နေဒီနည်းကြီးပဲအားလေးတစ်ခုမှလွတ်မသွားစေရဘူးပြုပြင်နေပြုပြင်နေပြုပြင်နေတဲ့စိတ်ကလေးကစားပြီးစိတ်စိတ်ဆော့ဆော့မှတ်သွားရတယ်ခန္ဓာကထောင်းမယ်လို့ကြံရင်အဲ့ဒီစိတ်ကိုထားခြင်းနဲ့ထားခြင်းနဲ့လို့မှတ်ရမယ်လက်တွေခြေတွေကျင်တော့ကြွတယ်ကျွေးတယ်ဆန့်တယ်ထိတယ်ထောက်တဲ့စသည်ဖြင့်စင်တိုင်းမှားပြီးပြုပြင်ရမယ်ကိုကြီးကခြေကိုရိမ့်လာတော့ရိမ့်နေရိမ့်နေမှားထားလိုက်တဲ့အခါမှာကိုကြီးကပေါ့ပေါ့ပြီးကြွကြွတက်လာတာကြည့်တယ်။အဲဒါကိုစူးစိုက်ပြီးတော့ထားတယ်ထားတယ်လို့မှတ်ရမယ်။ကြီးကြီးလေးထားရမယ်နော်။ကြားရတဲ့ပုဂ္ဂိုလ်ဟာအားရင်ရှိပေမဲ့လို့အားမရှိတဲ့လူမှလို့ကျင့်ရမယ်တဲ့။တကယ်ကြီးကျမ်းမာတဲ့အားရင်ရှိတဲ့ပုဂ္ဂိုလ်များမှတော့ထားတယ်သွားတယ်ဆိုတာလွယ်လွယ်လေးပေါ့။ညုံနေဆိုညံ့ညံ့ပဲပြီးသွားတယ်။အားရင်ရှိတဲ့လူမှများကြတော့ဒီဒီလေးရွာရွာလေးပဲသိသိမွေးတာအာနာနေတဲ့လူများမှာထားတယ်ဆိုလို့ချင်းရွာရွာလေးညင်သာလေးပဲထားတဲ့ကနာဘမှာဆိုလို့သူ့ကိုယ်ကိုအသာလေးအာယူပြီးတော့ဖြည်းဖြည်းချင်းလေးပဲထလာတယ်အခုတရားတို့ရမှာလဲအားမရှိတဲ့အဲ့ဒီလူမများလိုပဲရှင်းရမယ်ဘာမဆိုဖြည်းဖြည်းချင်းပဲပြုပြင်ရမယ်ဒီလိုဖြည်းဖြည်းချင်းပြုပြင်မှအာရုဘာသမှာပဋိသမารိညာကကောင်းကောင်းမြင်နိုင်တယ်ဒါကြောင့်ဖြည်းဖြည်းကစားပြီးလေ့ကျင့်ရတယ်ထားတယ်ထားတယ်လို့မှတ်ပြီးဒူမာများလို့ဖြည်းဖြည်းလေးထားရမယ်ဒူမာနဲ့ကိုတူစီရမယ်ဒါလည်းမကားသေးဘူးမျက်စိမြင်နေမဲ့မမြင်တဲ့လူကိုကျင့်ရမယ်တဲ့မျက်စိမြင်တဲ့ဒူမာကြည့်လို့လည်းမြင်မှာကမဟုတ်တော့ဘယ်ကမှမကြည့်ဘူးအနာလာပြီးစကားပြောနေတဲ့လူလည်းမကြည့်ဘူးသူကသိပ်ပြီးတော့နေရနေတယ်တရားထုတ်တဲ့ယောဂီလည်းအဲ့ဒီမျက်စိမမြင်တဲ့လူလိုသိနေရနေအောင်ကျင့်ရမှာဘယ်မှမကြည့်ရဘူးကိုယ်မှကိုယ်တိုင်ယူဆိုင်ပြီးမှနေရမယ်။အဲ့ဒီမှနေတယ်ဆိုရင်ဘောင်းနာပင်နာကိုယ်တိုင်ယူဆိုင်ပြီးမှနေရမယ်။မိဘမှာဒီဆုံးတစ်ခုဒုစားကိုတွေ့ရမယ်လို့ဘူးဆိုင်ကြီးကြည့်နေရဘူး။မြင်တယ်မြင်တယ်လို့မှပြီးတော့ဘောင်းနဲ့ဘိန်းနဲ့ဘောင်းနဲ့ဘိန်းနဲ့လို့လားမပြတ်မှနေရတယ်ပြီးတော့နားကကြားပေမဲ့လို့မကြားတဲ့လူတို့ပဲကျင့်ရမယ်။တရားထုတ်နေတဲ့အခါမှာ
ကျူမမူလေးတခုတည်းပဲကိုယ်လိုရှိတယ်။ဒီပြင်ကြားတာလေးမြင်တာလေးဆိုတာကတော့ကိုယ်လိုမဟုတ်ဘူး။ဒါကြောင့်ဘယ်လိုသူသူဆန်းဆန်းကိုကြားပဲမယ်လို့မကြားသလိုပဲအမှတ်ကိုယ်တော်ကြီးစိုက်ပြီးတော့မှတ်နေရမယ်။ဘယ်လိုသူသူဆန်းဆန်းကိုမြင်ရပဲမယ်လို့မမြင်သလိုပဲအမှတ်ကိုယ်တော်ကြီးစိုက်ပြီးတော့မှတ်နေရမယ်။ကိုယ်မူရတဲ့ပြုပြင်တဲ့အခါမှာလည်းမကြမ်းပါတဲ့ပုဂ္ဂိုလ်အာရုံမရှိတဲ့ပုဂ္ဂိုလ်များလိုပဲဒီဒီလေးကြရလေပြည်ပြင်ရမယ်လက်ချွေလိုက်ခြေချွေလိုက်ခွေးလိုက်စမ်းလိုက်ခေါင်းငုံလိုက်မောလိုက်နဲ့အဲ့ဓာတွေအားလုံးရင်ရင်တက်တက်ကလေးတင်းတင်းမှုမှုကလေးပဲပြည်ပြင်ရမယ်ဒါကြောင့်အခုလိုတရားကထားတဲ့အခါမှာထားတယ်လို့မှပြီးပြည်ပြင်ခြင်းလေးထားရမယ်စားစားမိရမိတဲ့အခါကျတော့ရတဲ့မှဘိုးသီးကြောက်ကြည့်မိရင်ကြည့်တယ်မြင်တယ်ကြည့်တယ်မြင်တယ်မှာသွားတဲ့အခါကျတော့ဒီလန်းကိုမှယုံမယ်ညာဘက်ကလမ်းတွေကညာလမ်းတွေမှာဘယ်ဘက်ကလမ်းတွေကဘယ်လမ်းတွေမှာဒီတော့ကြွားဒီကစားပြီးကြောက်ချနေတဲ့အောင်ရွေ့ရည်ပြီးသွားတာလေးကိုအစင်တိုင်းပြီးသွားရမယ်ညာလမ်းတွေဘယ်လမ်းတွေညာလမ်းတွေဘယ်လမ်းတွေညာလမ်းတွေဘယ်လမ်းတွေအဲ့ဒီလိုဇလန်းဇလန်းတကားတကားမှတ်မှတ်ပြီးသွားရမယ်အဲ့ဒါကမြန်မြန်သွားတဲ့အခါမှာဘုံနဲ့ခမ်းမြန်မြန်သွားတဲ့အခါခဝေးဝေးသွားတဲ့အခါများမှာတလန်းတလန်းဒီလိုတစ်ချက်တစ်ချက်ပဲမှတ်ပါရင်တော့ပါပြီဒီလိုသွားနေတဲ့အခါဒီညာကြောက်နေတဲ့အခါများမှာတော့ဒီတလန်းမှာမှတ်စရာက၃ပိုင်းရှိတယ်ဒီတော့ကြွလာတာက၁ပိုင်းနားလိုက်တာက၁ပိုင်းနင်းချလိုက်တာက၁ပိုင်းအဲ့ဒီ၃ပိုင်းထဲမှာကြွလာလေးချလာလေးဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်ဒီတော့ကြွတယ်လာတာလေးကိုကြွတယ်လို့မှတ်ရမယ်ကြွတယ်လာတာလေးသေးချသိရမယ်ပြီးတော့နင်းချလိုက်တာလေးကိုချတယ်လို့မှတ်ရမယ်လေးလေးပြီးတော့ကြွသွားတာလေးကိုသေးချသိရမယ်အဲ့ဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်ကြွတယ်ချတယ်ကြွတယ်ချတယ်ကြွတယ်ချတယ်ဒီလိုဒီလမ်းတလမ်းမှာနှစ်ချက်နှစ်ချက်မှတ်ပြီးသွားရမယ်အဲ့ဒီနှစ်ချက်မှတ်ကလည်းနေရောင်နေတော့လွဲလာပါလိမ့်မယ်ဒီလိုလွဲလာတဲ့အခါကျတော့သုံးချက်မှတ်ရမယ်ကြွားတယ်လှမ်းတယ်ချတယ်ကြွားတယ်လှမ်းတယ်ချတယ်ဒီလိုသုံးချက်မှားပြီးတော့ကြွားရမယ်အခုမှတ်ခါစမှာတော့တစ်ချက်မှနှစ်ချက်မှဆိုရင်တော့ပါပြီနေနေသွားတဲ့အခါမှာညာလှမ်းတယ်ဘယ်လှမ်းတယ်ဒီလိုတစ်ချက်တစ်ချက်မှားသွားဒီသွားတဲ့အခါမှာကြွားတယ်ချတယ်ဒီလိုနှစ်ချက်မှားသွားဒီလိုသွားနေရကထိုင်နေတဲ့စိတ်ပေါ်လာရင်ထိုင်နေတယ်မှထိုင်ကြလိုက်တော့ကိုကြီးကလေးလေးပြီးကြပါလားကြည့်တယ်အဲ့ဒါကိုသူစားပြီးတော့ထိုင်နေလို့မှတ်ရမယ်ထိုင်ပြီးတဲ့အခါကျတော့လက်ချေပြင်တာတွေကရှိသေးတယ်အဲ့ဒါတွေလည်းဘုံလုံးမှတ်သွားရမယ်ဘာမှပြည့်ပြင်းမရှိဘဲနဲ့ငြိမ်းနေတဲ့အခါကျတော့ဖောင်းနေပိန်နေဖောင်းနေပိန်နေအဲ့ဒါကိုမှတ်နေကြပါပဲဒီလိုထိုင်ပြီးမှတ်နေရတဲ့ကလက်အချင်းနဲ့စိတ်ပေါ်လာရင်အချင်းနဲ့မှလက်အခါနေကြတော့လက်ကလေးခြေလေးပြင်လာတဲ့ရှိတယ်ဦးမယ်အဲ့ဒါတွေလည်းအကုန်လုံးမှတ်သွားရမယ်လက်ကြွလာရင်ကြွတယ်မှတွေ့ရင်တွေ့တယ်မှထောက်ရင်ထောက်တယ်မှကိုကြီးရင်လာရင်ရင်းတယ်မှဒီတော့ဆန့်ရင်ဆန့်တယ်မှရင်းပြီးလဲလေတဲ့အခါကျတော့အိတ်တယ်လို့မာပြီးစီစီလေးပဲလဲယူသွားရမယ်ဒီလိုဖိလိတာကလည်းရည်ကြီးတယ်ဒီထဲမှာလည်းတရားတို့ကဖြစ်နိုင်တာပဲသမာဓိညာအားရှိနေတဲ့အခါမှာဆိုရင်ဘယ်ချိန်မှဆိုတရားတို့ကသိနေတာကြီးပဲတကွေးတစအတွင်းလည်းသိနေတာပဲဒီတော့ကအစဉ်အနန္တရဟန္တာဖြစ်သွားတယ်ဆိုတာဒီလိုလဲအိမ်တွေတော့ဖြစ်သွားတာပဲသစ္စာသဘရိနိဗ္ဗာန်ဆံပြီးတဲ့နောက်၃လလုံးလို့၄လတည်းရောက်တဲ့အခါမှာပထမသင်္ခါရတင်ပွဲကြီးစပြီးတော့ကျင်းပတယ်အဲဒီတုန်းကအစီအရဏဟာသင်္ခါရစည်းဝေးကိုရဟန္တာဖြစ်နေဝင်နိုင်အောင်လို့အပြင်းထန်တရားထုတ်နေတယ်ဘာကတာတတိလို့ခေါ်တဲ့ကာနုပဒနာတတိပဌာန်ကိုပညာလို့ပညာချက်ပြီးတော့ပေါ်များအထုတ်နေတယ်ညာသန်းနေပဲလန်းနေကြွားတယ်လန်းနေချတယ်ဆိုတော့အခုပြောနေတဲ့အမှန်မျိုးပါပဲခြေလမ်းတိုင်းခြေလမ်းတိုင်းသွားခြင်းနဲ့စိတ်နံတရားနဲ့
သွားတဲ့ယုတ်တရားတွေတစ်ပိုင်းစီတစ်ပိုင်းစီဖြစ်ပြနေတာကိုပြုမှားပြီးတော့လိုက်တာနည်းနည်းငါဏိတာကြောင့်နေပြီတဲ့ဒါပေမဲ့ဈာန်နာတော့လည်းမဖြစ်သေးဘူးတဲ့ဒီတော့ဉာဏ်နာနာဇဉ်ညာပါများနေလို့ဝိရိယလွန်နေတယ်ဆိုတာကိုသိတဲ့အတွက်တမာရီနဲ့ဝိရိယမျှပါအောင်ခဏလောက်လဲရင်အထုံမယ်လို့သိကူပြီးခန်းထဲဝင်သွားခရင်မမထိုင်ခင်ရကလဲနေတာပဲဒီလိုလဲနေတဲ့ခါမှာအိတ်တယ်အိတ်တယ်လို့ဒီလိုမှမျိုးမှပဲဉာဏ်နာဖြစ်သွားတယ်တဲ့ဉာဏ်နာအဲ့ဒီလဲမိခင်တုန်းကဆိုရင်သောတာပန်ပဲဒါကြောင့်အဲ့ဒီသောတာပန်ဖြစ်ကနေပြီးဝိပဿနာကျူတော့သရဏိမေဖို့ရောက်အဲ့ဒီကနေပြီးဝိပဿနာကျူပြန်တော့အနာဟိမေဖို့ရောက်အဲ့ဒီကနေပြီးဝိပဿနာကျူပြန်တော့အရဟတမေဖို့ရောက်ဒီလိုဝိပဿနာနဲ့တကွာအထက်မေဖို့သုံးစင်းတဲပြီးဉာဏ်လာဖြစ်သွားတာတခဏလေးပဲတရားဆိုတာဖြစ်ခြင်းရင်ဘာမှကြားရမဟုတ်ဘူးဘယ်ချိန်မှဆိုဖြစ်နိုင်တယ်အခုအရှင်အာနန္ဒရဲ့ဉာဏ်အဖြစ်ပုံကိုသာကြည့်ပြီးတော့ဒါကြောင့်ဘယ်ချိန်မှဆိုကြိုးစားပြီးမှတ်နေရမယ်ဒါလေးကတော့ရင်းမကြည့်ပါဘူးဆိုပြီးတော့အမှတ်ကိုကြော့မထားရဘူးဒါကြောင့်အခုပြောနေတဲ့လက်အိတ်ခိုင်းမှလည်းရိုးသေးသေးပဲမှတ်သွားရမယ်အင်းကြီးတဲ့ခါကျတော့လက်တွေချေတွေပြင်လာလိုက်ကြည့်သေးတယ်အဲ့ဒါတွေလည်းအကုန်လုံးစိတ်ဆော့ဆော့မှတ်သွားရမယ်ဘာမှပြည့်ပြင်းမရှိပဲငြိမ်းနေပြီဆိုရင်တော့ကောင်းနေပိန်နေကောင်းနေပိန်နေဒါပဲမှတ်နေရမယ်ညနေလိုအချိန်ကျနေပြီမယ်လို့မှတ်ကိုတော့လွတ်ပြီးမေးရဘူးတရားကိုတကယ်တမ်းအားထုတ်တဲ့ပုဂ္ဂိုလ်ဆိုတာမိတ်တော်ဘုံနေနဲ့သွန့်ဆော့ဆော့အားထုတ်ရတယ်ကာမံတသောသာနာရုသာအထိသဝသိတတုသရီရေဥပသောတတုမန္တလောဟိတံယန္တံပုရိသဓမ္မေနာပုရိသဝိရိယနာပုရိသပရဂမိနာပတ္တဗံနာတံအဘဘူနေတောဝိရိယတသာသနာဘောဟိတတိဆိုရက်ဟောဒီပါဠိရအင်္ဂါလေးပါးရှိတဲ့သုတေင္ကဝိရိယနဲ့သောက်ပြီးပြီးတော့အားထုတ်ရတယ်တရားကိုတကယ်တမ်းအားထုတ်ရင်အသာသွေးတွေကရောပါပြီးပင်ချုံ၆တွေသွားနိုင်တယ်အဲဒီလိုအသာသွေးတွေခန်းချောက်ပြီးသွားကျင်သွားပြီအရေးများအကျော်များအယုံများကြင်ကြင်လည်းကြံပါစေသောနာဝိရိယနဲ့အားထုတ်လို့ရနိုင်တဲ့မတရားဖို့တရားဆိုတာကြည့်တယ်။အဲဒီမတရားဖို့တရားကိုမရောမခြင်းကဒီလောက်ကိုတော့ရဆိုင်မထားဘူး။မပြမစက်အားထုတ်သွားမယ်လို့ဒီလိုဝိရိယကိုသင်္နေနေထားပြီးအားထုတ်ရမယ်တဲ့။ဒါကြောင့်ဉာဏ်နဲ့လိုအချင်းကြပါမယ်လို့မှတ်တော့မလို့ရဘူး။ဓမ္မထဲမပြမှတ်ပြီးတော့နေရမယ်။ဘယင်းမယင်းပဲအိပ်ကျော်သွားစေရတယ်။အမကန်တရင်လည်းအိပ်မကျော်ပဲနေမှာပဲ။အစ်ကျင်နာကနိုင်ရင်လည်းအိပ်ပျော်သွားမှာပဲအစ်ကျင်ရင်အစ်ကျင်နဲ့အစ်ကျင်နဲ့မှဉာဏ်စီမေးလာရင်မေးတယ်လေးရင်လေးတယ်ဉာဏ်စီပါရင်ပါနေမှဒီလိုမှလိုက်တာနဲ့ဉာဏ်စီကပြန်ပြီးတော့ကြည်သွားပြန်လို့ရှိရင်ကြည်တယ်ကြည်တယ်လို့မှတ်ရုံပဲပြီးတော့ပေါင်းတယ်ပိန်တယ်ပေါင်းတယ်ပိန်တယ်ပြန်မှတ်ပါရုံပဲဒါလိုပဲပိန်မှနေနေဟိုအစ်ကျင်လာပြီဆိုတော့အိပ်ပျော်သွားပါတယ်ပြီးတော့ဝေယာကတော့မခက်ပါဘူးလွယ်ပါတယ်လေဒီမှနေတပြေးသေးနဲ့မေ့မေ့ပြီးတော့အိပ်ပျော်သွားတယ်ဒါကြောင့်ဘာဒုက္ခသာပုဂ္ဂိုလ်မှာလဲအိနေတာကထိမှများစီရဘူးထိုင်တာနဲ့ဇင်းညာကြောက်တာနဲ့အဲ့ဒါကများစီရတယ်ဒါပေမဲ့ညင်းတဲ့လို့ဖြစ်ချင်းကြနေတဲ့အခါမှာတော့လဲအိနေရင်ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုမှနေရတော့တာပါပဲဒီလိုမှနေရင်သူ့လိုလိုအိပ်ပျော်သွားပါလိမ့်မယ်ဖြစ်ပျော်နေတဲ့အချိန်မှာတော့ဘာမှမသိလို့ဘာမှမမှားရတော့ဘူးဒါကြောင့်အိပ်ပျော်နေတဲ့ခြင်းဟာယောဂီပုဂ္ဂိုလ်မှာနားရတဲ့ခြင်းပဲဆိုရမယ်တကယ်တမ်းတရားထုတဲ့ပုဂ္ဂိုလ်ဆိုတာအိပ်ခြင်းကို၄နာရီလောက်ပဲထားရတယ်၄နာရီလောက်အိပ်တဲ့ဆိုရင်ကောင်းကောင်းလုံလောက်နေပါပြီအဲဒီအိပ်ပျော်ကနိုးလာရင်နိုးတဲ့ကစားပြီးတော့မှတ်ရတယ်မရောက်ဖို့ရောက်တကယ်တမ်းအထုတဲ့ယောဂီဆိုတာဟာအိပ်ပျော်နေတဲ့ခြင်းလောက်ပဲနားရတယ်ဒီစဉ်နိုးနေတဲ့ခြင်းတွေမှာတော့မနေမနာမပြတ်မဆက်အမှတည်းမှန်နေရတယ်။ဒါကြောင့်မှန်နိုင်လို့ရှိရင်နိုးလာတဲ့စိတ်ကလေးကိုလည်းနိုးတယ်နိုးတယ်လို့မှတ်ရတာပဲ။အဲဒါကိုမသိနိုင်မမှန်နိုင်နေရင်တော့ပေါင်းတာပိန်တာကစပြီးတော့မှတ်သွားရုံပါပဲ။ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုမှတ်သွားရုံပါပဲ။အဲဒါကထားမယ်လို့ကြံရင်ထားခြင်းနဲ့ထားခြင်းနဲ့မှလက်ချက်တင်တာလေးရှင်းရင်လည်းအဲဒါတွေကိုမှ
ကောင်းထောင်မိထားလာတော့ဒါပဲထားတယ်မှာထိုင်မိတဲ့ခါကျတော့ထိုင်နေထိုင်နေမှာအဲဒီဒီနာကြည့်ပြီးရင်အဲ့ဒါတွေကိုလည်းအကုန်မှာဒါမှပြည့်ပြည့်ကြီးပဲနေရင်လေးထိုင်ပြီးနေတဲ့ခါကျတော့အောင်းနေပိနေပေါင်းနေပိနေဒါကိုပြန်မှတ်နေမှာပဲသူပြောလာကြတာတွေကသရိယဘုရားလေးပါလုံးအပြောင်းလဲနေတဲ့ကွာမှတ်ရမယ်ဥစ္စာတွေကြီးပဲဒါပေမဲ့မှတ်ကလာဘုရားကသူပြောကြတာတွေကိုအကုန်လုံးမှတ်နိုင်နေပါဘူး နော်သမာရိညာအကုန်လာတဲ့ခါကျမှဒါတွေကိုသိစိုးစိုးချင်းမှနိုင်မှာအဲဒီခါကျတော့အများကြီးပဲမှတ်နိုင်ပါတယ်အခုပြောတာတော့မကသေးပါဘူးအခုပြောနေတာကောင်းစင်လောက်ရှိသေးတာပဲသတိသမารိဆိုတာကသူ့ဟာသူတောင်းသွားတာအတိတွေကလည်းသူ့ဟာသူပဲများများပြီးလာတယ်အဲဒီခါကျတော့အတိစရာတွေကိုအကုန်လုံးသူ့ဟာသူပဲသိပြီးသွားပါလိမ့်မယ်အခုပြောနေတဲ့အမှတ်ပေါ်စင်ကတော့အကျဉ်းကြီးရှိပါသေးတယ်အခုပြောနေတာလောက်သိုံနေတော့ ဒီအရံကြီးဆုံးသေးပါဘူးရှင်မဖြစ်ပါမလားလို့တော့အငငယ်နေကြမလို့အဲတရားတော်ကသူ့အတူစောင်းပြီးသိစရာတွေကိုအကုန်လုံးပဲချက်ပြီးသိတော့ပါလိမ့်မယ်ပြီးတော့မျက်နှာသိတဲ့အခါကြီးကျိုးတဲ့အခါတွေမှာလည်းအမှတ်ရမယ်ဒါတွေကတော့ဆောင်းမြန်များလုပ်ရတဲ့ဟာတွေမို့မှတ်နိုင်နေများမှတ်ပါရုံပါပဲဘုရားပြင်ဝတ်တာတွေလည်းရှိတယ်အေးရနေရပြင်တာတွေလည်းရှိတယ်တကားပိတ်တာဖွင့်တာတွေလည်းရှိတယ်အဲ့ဒါတွေကတော့သိ
င်းနဲ့မှားရမယ်။သမင်းပွဲစီလဲလှမ်းတာ၊ထိတာ၊သမင်းဆူတာ၊ပြင်တာ၊ကိုင်းတာ၊ယူလာတာ၊ခေါင်းငုံတာ၊စကားတဲ့သမင်းလုတ်ထဲတာ၊လက်ပြန်ချတာ၊ခေါင်းပြန်ထောင်တာဒီလိုပြုပြင်တွေကိုအကုန်လုံးမှတ်သွားရမယ်။ဝါတဲ့အခါကျတော့ဝါတိုင်းဝါတိုင်းဝါတယ်ဝါတယ်မှားဝါနေတော့ကြရတာကိုပြီးတော့ပြီးတယ်ပြီးတယ်မှသဘောကျသွားရင်လည်းသဘောကျတယ်မှကောင်းတယ်ထင်ရင်လည်းကောင်းတယ်ကောင်းတယ်မှမျိုးချလိုက်တော့မျိုးတယ်လို့မှအဲ့ဒါတွေကသမင်းတလုံးသားတော့မှတ်ပုံပဲနောက်သမင်းလုံးတွေမှလည်းပဲဒီနည်းတိုင်းပဲရှုမှတ်ပြီးတော့သွားရမယ်ဒီသမင်းသားမှလည်းပဲအမှားရခဲ့တယ်မှဆရာတွေသိများတာပဲမှကစားပုဂ္ဂိုလ်မှတော့မိသားစားတွေမှမှတ်နေတာတွေကလည်းပဲများနေတာပါပဲဒါပေမဲ့အကုန်လုံးမှမဲလို့စိတ်ကတော့သင်ပြထားရတယ်။သူ့အတော်မှနဲ့လို့ခုံကျော်သွားတာတွေလွတ်သွားတာတွေတော့လည်းခင်တတ်နိုင်မလဲ။အဲနောက်တမာရညာအကောင်းလာတဲ့အခါကျတော့ဘုံလို့စိတ်ဆက်ဆက်မှတ်နိုင်ပါလိမ့်မယ်။အော်ခုပြောလာခဲ့တာမှတ်ပုံတွေတော့သုံးသွားပြီ။ဒါပေမဲ့ခေါင်းနဲ့ပိန်နဲ့လည်းမှတ်ရင်မှတ်ရင်ရုံနဲ့နာနှစ်ခုတခြားစီကွဲလာတယ်။ခေါင်းနဲ့လာတဲ့ရုံနဲ့ခေါင်းနဲ့လို့သိတဲ့စိတ်ကလေးပိန်ကြသွားတဲ့ရုံနဲ့ပိန်နဲ့လို့သိတဲ့စိတ်ကလေးဒီလိုရုံနဲ့နာနှစ်ခုနှစ်ခုဟာတွဲနဲ့တွဲနဲ့တစုံတစုံခိုက်ခိုက်ပြီးကြာနေတာကိုကိုယ်တိုင်ပဲပိုင်းချပြီးပြီးလာမယ်အဲဒီတော့မှတ်တိုင်းမှတ်တိုင်းဟာမှတ်သိစရာယုတ်တရားကတည်းမျိုးမှတ်သိနေတဲ့နာတရားကတည်းမျိုးရုံနဲ့ဒီနာဒါလေးနှစ်ခုရှိတာပဲလို့ကိုယ်တိုင်ညာနဲ့ကိုရှင်းပြီးပြီးလာပါလိမ့်မယ်အဲဒါဟာနာယုတ်ကိုပိုင်းချပြီးတဲ့နာမရူပပရိစ္ဆေဒညာနဲ့သူဟာဝိပဿနာဉာဏ်တွေရစတယ်သူကချိုးကြလာဖို့ရည်ကြီးတယ်အဲဒီကတော့ဆက်ပြီးမှနေလို့ရှိရင်တော့ကြတော့သမာဓိဉာဏ်တွေကသူ့ရဲ့အာကောင်းပြီးတော့လာတယ်အဲဒီခါကျတော့မှနေရင်းနဲ့ပေါ်ပေါ်ပြီးတော့တခဏချင်းပြုတ်သွားတာတွေကိုကိုယ်တိုင်တွေ့ရတယ်အဲဒီတော့ပေါ်ပြီးတော့ပြောက်သွားလို့မမြဲတဲ့တရားတွေကြီးတယ်ပဲလို့ပြင်းမှရင်သဘောကျပြီးတော့လာတယ်အဲဒါဟာအနိစ္စဥပါဒနာဉာဏ်ပဲဒါကြတော့ပေါ်ယူကြောက်ကျင်တဲ့ဆင်းရဲတွေကြီးပဲလို့ဒီလိုလဲသင်လာတယ်အဲ့ဒါကဒုက္ခနုပါဒနာညာပဲပြီးတော့ကိုယ်ထဲမှာခံခဲ့တာတွေကလည်းပဲအမြောက်များတွေ့ရတော့ဆင်းရဲစုဝေးကြီးလို့လည်းပဲသင်ပြီးတော့လာတယ်အဲ့ဒါလည်းဒုက္ခနုပါဒနာညာပဲပြီးတော့မှတ်ရတဲ့ယုံနာတွေကကိုယ့်လိုတိုင်းဘာမှမဖြစ်ဘူးသူသဘောအတိုင်းသူဖြစ်ပြနေတဲ့သဘောတရားတွေကြီးပဲအဲ့ဒါတွေကိုကြီးတွေ့နေရတော့အစိုးမရတဲ့တရားတွေပဲပုဂ္ဂိုလ်သားတော်ကမဟုတ်တဲ့သဘောတရားတွေပဲလို့ဒီလိုလည်းပဲအမှန်နေရင်သဘောကျကြပြီးသွားတယ်။အဲ့ဒါကတော့အနတ္တဥပါဒနာညာပဲ။ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေကောင်းကောင်းပြည့်စုံသွားတဲ့အခါမှာဒီလိုကျွတ်မှနေရင်တည်းကပဲနိဗ္ဗာန်ကိုရောက်သွားတယ်။ဒီတုန်းကဘုရားရဟန္တာပုဂ္ဂိုလ်တွေနိဗ္ဗာန်ကိုသွားကြတယ်ဆိုတာလေဒီဥပါဒနာလမ်းကကြီးသွားတာပဲ။ဝိပါဒနာမပါဘဲနဲ့နိဗ္ဗာန်ကိုမသွားနိုင်ဘူး။ဉာဏ်နာနေရင်မဲ့ကိုနိဗ္ဗာန်ကိုရောက်သွားတယ်ဆိုတာတွေလည်းနည်းနည်းတော့ရှုမှတ်သွားသေးတာပဲ။ဒါကြောင့်ဝိပဿနာဆိုတာအလုံးသောဖြာရဏအရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတယ်နိဗ္ဗာန်လမ်းမှာကြီးတဲ့။ဝိပဿနာဆိုရင်သတိဓာတ်၄ပါးတွေကတဘာဝတော့မဟုတ်ချက်ပါဝင်နေတာပဲ။ဒါကြောင့်သတိဓာတ်ဆိုတာလည်းအလုံးသောဖြာရဏအရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတယ်နိဗ္ဗာန်လမ်းမှာကြီးတဲ့
အခုဘုရားထုံးမဲ့ယောဂီပုဂ္ဂိုလ်တွေဟာအဲ့ဒီဘုရားရဟန္တာအရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတာလည်းနိဗ္ဗာန်လမ်းမကြီးပေါ်မှာရောက်လာကြတယ်လို့မှတ်ရမယ်။မေတ္တာဘုရားနိဗ္ဗာန်တရားကိုရပါလို့ဤလို့ထူထောင်ပြီးပြုထားတဲ့ကုသိုလ်ပါရမီတွေရှိနေလို့မေဖို့နိဗ္ဗာန်ကိုအခုဘဝမှာပဲရလိုက်တဲ့ပါရမီကပြည့်စုံနေလို့ဘုရားရဟန္တာအရိယပုဂ္ဂိုလ်တွေသွားထားတဲ့နိဗ္ဗာန်ဥပါဒနာလမ်းမကြီးပေါ်မှာငါတို့ခုရောက်လာကြတယ်လို့အောက်မေ့ကြရမယ်။ဝမ်းမြောက်ဝမ်းသာလည်းရှိကြမယ်။ဒီလမ်းမကြီးအစဉ်တိုင်းကြောက်ပြီးသွားလို့ချင်းဒီကဘုရားရဏအရိယပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့သမာဓိညာအထုတွေကိုကိုယ်တိုင်တွေ့သွားတော့မှာပဲဘယ်တော့မှမတွေ့ဘူးသေးတဲ့စိတ်တည်ခြင်းမှုသမာဓိတွေကိုလည်းတွေ့ရမယ်အဲဒီသမာဓိကြောင့်ဖြစ်ပေါ်လာတဲ့တရားရဘာလို့တွေ့ဘာနဲ့ဝန္တာတရားတွေလဲအကောင်းတွေကိုလည်းအများကြီးပဲတွေ့သွားမယ်ပြီးတော့ယုတ်တရားနာတရားတွေနိစ္စဒုက္ခရတသဘောတရားတွေကိုလည်းပဲကိုယ်ပညာနဲ့ပဲတွေ့ပြီးတော့ပြီးသွားမယ်အဲဒီအသိဉာဏ်တွေပြည့်စုံတဲ့အခါမှာဘုရားရဏအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တာဘုရားနိဗ္ဗာန်တရားတွေဆိုတာကိုမျက်မှောက်တွေ့ပြီးပြီးပါမယ်အဲ့ဒါမကြတော့ဘူးခုအားထုတ်နေတဲ့ရပ်ပိုင်းအတွင်းမှာပဲတွေ့သွားမယ်တလအတွင်းရက်20အတွင်းမှာလည်းတွေ့သွားနိုင်တယ်15ရက်အတွင်းမှာလည်းတွေ့သွားနိုင်တယ်ပါရမီအင်မနာထုတဲ့တခုတလေမှာဆင်းတော့ခုနှစ်အတွင်းမှာတော့တွေ့သွားနိုင်ပါသေးတယ်ဒါကြောင့်ဘုရားရဏအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တာဘုရားနိဗ္ဗာန်တရားတွေကိုခု15ရက်ရက်20အတွင်းတလအတွင်းမှာပဲအကန်ရောက်ရမယ်လို့ယုံကြည်သိကြပြီးထားကြမယ်အဲဒီမေတ္တာဘုရားနိဗ္ဗာန်တရားတွေကိုလည်းမျက်မှောက်ဆက်ရောက်ပြီးတော့ဘယ်ကြစင်းတဲ့တက္ကရာတွေဝိသိကိစ္စတွေကျင်းလို့ဘယ်တန်မြာကြီးမှလွံ့မြောက်သွားပြီးတော့မယ်။တန်မြာလုံးလျှောက်ပြီးတွေ့သွားမယ်။ဘယ်စင်းရည်မှဘုရားတို့အားထုတ်နေတဲ့ရပိုင်းလေးအတွက်မှအကြာကြီးနှွမ်းမှာပဲအေကာမုတ်ချက်လွံ့မြောက်သွားပြီးတော့မယ်လို့ယုံကြည်သိကြပြီးတော့ကြိုးစားအားထုတ်ကြမယ်။အပြည့်အစုံကြိုးစားအားထုတ်နိုင်ကြ၍ဘုရားရဏအရိယာရှင်များတို့မျက်မှောက်တွေ့ပြရသောနိဗ္ဗာန်တရားကိုမညာပုညာအဖြစ်မြင်များစွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းဝိပဿနာအလုပ်ဆိုတာကိုယ်ထဲမှာရှိနေတဲ့ယုံနာတရားတွေကိုအမှန်တိုင်းသိအောင်လို့အားထုတ်ရတာပဲယုတ်တရားဆိုတာအခုထင်ရှားတွေ့နေရတဲ့ရာဝတ္ထုတွေပါပဲထင်ရှားတွေ့နေရတဲ့ကိုကြီးတစ်ခုလုံးဟာယုတ်စုဝေယုတ်တရားတွေပါပဲနာန်တရားဆိုတာကတော့သိပြီးနေတဲ့စိတ်ပါပဲအဲဒီယုံနာတွေကမြင်တိုင်းမြင်တိုင်းလည်းထင်ရှားဖြစ်နေတယ်ဒါကြောင့်အဲဒီယုံနာတွေကိုမှန်တိုင်းသိအောင်မြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုရမှတ်ရမယ်ရှုတယ်မှတ်တယ်ဆိုတာဒီလိုကြည်အားသိအောင်လို့တတိညာနဲ့စူးစမ်းပြီးနှလုံးသွင်းလိုက်တာကိုခေါ်တာပါပဲထို့သူနားကကြားတိုင်းကြားတိုင်းလဲကြားတယ်လို့မှတ်ရမယ်နှာခေါင်းကအနံ့ကိုနားတိုင်းလဲနားနေနားနေလို့မှတ်ရမယ်လျှာကရတာကိုစသတိုင်းလဲပြီးတယ်ပြီးတယ်လို့မှတ်ရမယ်ကိုယ်ကတွေ့ထီတိုင်းလဲထီတယ်ထီတယ်လို့မှတ်ရမယ်စိတ်ကူးစဉ်းစားကြံစီတိုင်းလဲစိတ်ကူးတယ်စဉ်းစားတယ်ကြံစီတယ်စသဖြင့်မှတ်ရမယ်ဒါပေမဲ့အာရုဘသာမှာတော့မြင်တိုင်းကြားတိုင်းတွေ့တိုင်းပြီးတိုင်းကိုအကုန်လုံးသိအောင်လိုက်ပြီးမမှတ်နိုင်သေးဘူး။ဒါကြောင့်ထင်ရှားသိလို့တဲ့တရားကစားပြီးမှတ်ရမယ်။အသက်ရှူတိုင်းဆိုင်တိုင်းဝမ်းမိတ်ထဲကဖောင်းလိုက်ပင်လိုက်နဲ့တောင်းနှင်းလှူချနေတာဟာအမဲမပြတ်ထင်ရှားနေတယ်။အဲ့ဒါဟာဝါယောဓာလို့ခေါ်တဲ့ယုတ်တရားပဲ။အဲ့ဒါကစပြီးရှုမှတ်ရမယ်။အဲ့ဒါကိုရှုမှတ်ရအောင်ရှိဥစွာဝမ်းမိုက်ကိုစိတ်နဲ့စားလိုက်ပြီးကြည့်နေရမယ်အသက်ရှူသွင်းလိုက်တဲ့အခါဖောင်းတက်လာတာကိုတွေ့လိမ့်မယ်အသက်ရှူထိုးလိုက်တဲ့အခါပင်ကျသွားတာကိုတွေ့လိမ့်မယ်ဖောင်းတက်လာတာကိုဖောင်းတယ်လို့မှတ်ရမယ်ပင်ကျသွားတာကိုပင်တယ်လို့မှတ်ရမယ်စိတ်နဲ့စိုက်ကြည့်နေရင်လည်းမထင်ရှားသေးရင်ဘာမှလည်းနဲ့ထိတာအသက်ရှူကိုတော့မပြင်းနဲ့နေအောင်လည်းအသက်အောင်မထားနဲ့ညာအောင်လည်းအာမထုံးနဲ့ရင်ကြီးကြီးလည်းမရှင်နဲ့အသက်ရှူကိုပြင်လိုက်ရင်မောပါလိမ့်မယ်။ဒါကြောင့်ဘဂရီရှူမြဲအတိုင်းမမန်းလေးရှူရမယ်။အသက်ရှူမှသွားရင်မမန်းလေးပြန်ထား။ဒီလိုမမန်းလေးရှူနေရင်ဖောင်းတယ်လာတာကိုဖောင်းတယ်လို့မှ၊ပိန်ကြပါတာကိုပိန်တယ်လို့မှ၊ဖောင်းတယ်ပိန်တယ်ဒီလိုဆိုလေးတွေကတော့စိတ်သေးတယ်ဆိုရမှာနော်။ပဇာကတော့ဆိုနေဖို့မလိုပါဘူး။ဝိပဿနာရှုရဆိုတာအမည်တွေဆိုတွေကလွင့်မဟုတ်ဘူးပြီးဘဝပါပြီလို့ရတယ်။ဒါကြောင့်ဆိုုံလေးနဲ့တော့မပြီးသေးဘူး။ဖောင်းတယ်လို့မှတ်တဲ့အခါဖ
ဖောင်းစားကနေပြီးဖောင်းဆုံးတရဖောင်းတက်လာတာလေးကိုမျက်စိနဲ့မြင်လို့သူသေးချာချာပြီးသွားစီရမယ်။ဘိန်းနယ်လုံးမတဲ့ခါမှလဲဘိန်းကြသွားတာလေးကိုဘိန်းစားကဘိန်းဆုံးတရမျက်စိနဲ့မြင်လို့ဒီနေ့ချာချာပြီးသွားစီရမယ်။ဖောင်းနယ်လုံးမှရင်ဖောင်းတာနဲ့ပြီးနေကသွားစီရမယ်။ခဲနဲ့ပြလိုက်တော့ဘာကနဲ့ထိမှန်သွားတာလို့ဘုရားပေါ်လာတဲ့မဆရာအာယုံနဲ့ဒီကရှုမှတ်လိုက်တဲ့စိတ်ညာတခါတဲ့အန်ကြိုက်တော့အောင်လို့ပြီးစက်ပြီးမှတ်ရမယ်။ဘိနေလုံးမှတော့လည်းအတူတူပဲဘိနာနဲ့မှတ်တာနဲ့အန်ကြိုက်တော့စီရမယ်။ဘာမှအထူးမှပြန်မရှိဘူးဆိုရင်ဒီဖောင်းတာဘိနာလေးနှစ်ခုပဲမှတ်နေရမယ်။ဖောင်းနေဘိနေလို့မပြတ်မှတ်နေရမယ်။ဒီလိုမှတ်နေရင်စိတ်ကတခြားကိုထွက်တော့တာလည်းကြည့်လို့မယ်။အဲဒီလိုထွက်သွားတဲ့စိတ်ကလေးကိုလည်းလိုက်ပြီးမှတ်ရမယ်။အဲဒီစိတ်ကလေးကိုသွားတယ်သွားတယ်လို့မှားဒီလိုတစ်ချက်တစ်ချက်လောက်မှားလိုက်ရင်သူကမသွားပြန်ဘူးဒီတော့ဖောင်းနေပိန်နေဖောင်းနေပိန်နေလို့ပြန်မှသွားရုံပဲစိတ်ကလေးကတနည်းအားရောက်သွားရင်ရောက်တယ်လို့မှားပြီးရင်ဖောင်းနေပိန်နေလို့ပြန်မှသွားရုံပဲစိတ်ကူးထဲမှာလူတရားရောနဲ့တွေ့ရင်တွေ့တယ်လို့မှားမိရင်ဖောင်းနေဘိနေလို့ပြန်မှပါရုံပဲဒုတိယအောင်နဲ့တွေ့လို့စကားပြောနေမှသတိရတဲ့ခါလည်းရှိတယ်အဲဒီလိုစကားပြောနေတဲ့ဇီကုကိုလည်းပြောတယ်လို့မှလူရင်းကတော့ဘာပဲဖြစ်ဖြစ်ဇီကုကြံစီမှုတွေဖြစ်တိုင်းလိုက်မှဖို့ပါပဲမပုံကတော့ဇီကုရင်ဇီကုတယ်လို့မှစဉ်းစားရင်စဉ်းစားတယ်ကြံရင်ကြံတယ်ပြီးရင်ပြီးတယ်အလုံးသွင်းရင်လုံးသွင်းတယ်လို့မှဒီထဲမှာပြောတယ်ထင်ရင်လည်းပြောတယ်လို့မှပြင်းရင်လည်းပြင်းတယ်လို့မှဝန်တာရင်လည်းဝန်တာတယ်လို့မှဖိကျရင်လည်းဖိကျတယ်လို့မှဒီလိုသိကူးလေးတွေကိုဖြစ်တိုင်းရှုမှပြီးသိနေတာကဘာတော့ဆိုလို့ရှိရင်စိတ်တဏှုပဒနာခေါ်တယ်ဒီလိုသိကလေးကိုဖြစ်တိုင်းမရှုနိုင်မသိနိုင်ကြတဲ့အတွက်ဒီသိကလေးကိုပဲပုဂ္ဂိုလ်သားတော်ကောင်လို့ထင်နေကြတာသိကူးနေတာဟာငါပဲငါစဉ်းစားနေတယ်ငါကြားနေတယ်ငါသိနေတယ်လို့ထင်နေကြတယ်ကလေးသူငယ်အဖြစ်ကအခုတည်းတပွားလုံးအသက်ရှင်ပြီးပြီးနေတဲ့ငါကောင်လေးဟာတကယ်ကိုရှိနေတယ်လို့ထင်နေကြတယ်။အမှန်မှာတော့ငါကောင်လေးဆိုတာရှိတာကိုမဟုတ်ဘူး။တကူချင်းတကူချင်းဆင်ကမပြတ်ဖြစ်နေတဲ့ဒီစိတ်ကလေးသာရှိတာပဲ။အဲဒီတကူချင်းခဏမဆက်မပြတ်ဖြစ်နေတဲ့စိတ်ကလေးကိုကိုယ်တိုင်မျက်မှောက်သိအောင်လို့မှားရတာတဲ့။ဒါကြောင့်ဒီစိတ်ကလေးကိုဖြစ်တိုင်းမှားရမယ်။ဒီကလေးကတော့မှတ်လိုက်ရင်ပြောက်လွယ်ပါတယ်။ကြံနေလို့တစ်ချက်တစ်ချက်လောက်မှတ်လိုက်ရင်သူကမကြည့်တော့ဘူးပြောက်သွားတော့တာပဲ။အဲဒီတော့ဖောင်းနေ၊ပိန်နေ၊ဖောင်းနေ၊ပိန်နေလို့ပြန်မှသွားရုံပဲ။ဒါင်းကြီးကကြတော့ကိုယ်တည်းကညောင်းတာပူတာတွေလည်းပေါ်လာလိမ့်ဦးမယ်။အဲဒါတွေကိုလည်းလိုက်ပြီးမှတ်ရမယ်။ညောင်းရင်ညောင်းတာလေးကိုသတိချာချာသိအောင်စိတ်နဲ့စားပြီးညောင်းတယ်ညောင်းတယ်လို့မှား။ဘူးရင်လည်းဘူးတယ်မှား။နာရင်လည်းနာတယ်မှား။မောရင်လည်းမောတယ်မှယုံပါပဲဒီညောင်းနာပူရနာကျင်ကြခဲတာမောပနာနေတဲ့ခဲတာတွေဟာဒုက္ခဝေဒနာတွေကြီးပဲဒါကြောင့်ဒါတွေကိုရှုမှနေတာကဝေဒနာ అను ပဒနာတဲ့ဒီဝေဒနာလေးတွေကိုဖြစ်တိုင်းမရှုနိုင်မသိနိုင်ကြတဲ့အတွက်ညောင်းနာပူရနာကျင်ကြခဲတာလေးတွေကိုပဲငါလို့ထင်နေကြတယ်ငါညောင်းနေတယ်ငါပူနေတယ်ငါနာနေတယ်လို့ငါကောင်းတော်ကောင်းအနေနဲ့ထင်နေကြတယ်အရင်ကတော့ငါကောင်းနေတာပဲအခုမှနေတိုင်ခက်လာတယ်လို့ငါတယောက်တည်းအနေနဲ့ထင်နေကြတယ်။အမှန်မှတော့ဒီလိုမဟုတ်ဘူး။ကိုယ်ထဲမှာမကောင်းတဲ့အတွေ့အကြုံနဲ့တွေ့ပြီးတော့မကောင်းတဲ့ခံစားမှုလေးတွေတစ်ခုပြီးတစ်ခုအသေးသေးဖြစ်နေတာပဲ။ဓမ္မဝင်များမှာတအားကလေးတွေအသေးသေးလာတိုင်းမပြလင်းနေတာလို့ပါပဲ။ကိုယ်ထဲမှာမကောင်းတဲ့အတွေ့အကြုံလေးတွေနဲ့အသေးသေးတွေ့တိုင်းမကောင်းတဲ့ခံစားမှုလေးတွေစင်ကမပြဖြစ်နေတာပဲ။အဲဒါလေးတွေကိုသိကြသိအောင်ညောင်းရင်ညောင်းတယ်ညောင်းတယ်ဘူးရင်လည်းဘူးတယ်နာရင်လည်းနာတယ်လို့ဒီလိုစူးစိုက်ပြီးမှနေရမယ်မခါစားမှာတော့ညောင်းတာပူတာလေးတွေကတို့တို့ပြီးတော့လည်းညောင်းလာတာပူလာတာတဲ့အဲဒီတော့ဒီငယ်စိတ်ကလေးကပေါ်လာလိမ့်မယ်အဲဒီစိတ်ကလေးကိုလည်းညင်တယ်လို့မှတ်ပြီးတော့ညောင်းတာပူတာကိုပဲရမ်းမှနေရအောင်မယ်သီးခံရင်နိဗ္ဗာန်ရောက်တယ်တဲ့ဒီခံရင်နိဗ္ဗာန်ရောက်တယ်ဆိုတာဟာဒီပြည်နေရာမှာတဲ့ဟောဒီတရားထုတ်ရမှာဘိုးပြီးသုံးကြတယ်။တရားထုတ်ရင်ဒီခံမှာပဲ
ညောင်းတာပူတာကိုသိမခံမဲနဲ့ခဏခဏရွှေ့လိုက်ပြန်လိုက်လုပ်နေရင်တော့သမာဓိမဖြစ်နိုင်ဘူးသမာဓိမဖြစ်ရင်ညာမဖြစ်ဘူးညာမဖြစ်တော့မဘုနိဗ္ဗာန်ကိုမရောက်ဘူးပေါ့ဒါကြောင့်သီခာမိမှတ်နေရတယ်တရားတို့ရမှာသီခာရတယ်ဆိုတာကလည်းကိုယ်တည်းကဒုက္ခဝေဒနာတွေသီခာရတာပါပဲအဲ့ဒါဒီပဲညားပါတယ်ဒါကြောင့်ညောင်းတာပူတာနာကျင်တာအကန့်ခဲတာတွေဖြစ်လာလို့ရှိရင်ရုပ်တရက်အမှဖြစ်ပြီးတော့မရွှေ့လည်းမပြင်းလည်းရသေးဘူးညောင်းနေညောင်းနေပူရယ်ပူရယ်စသည်ဖြင့်ဒီကံပြီးမှနေရအောင်မယ်ဒီလိုဒီကံပြီးမှနေရင်ဒုံတန်းဝေဒနာကတော့ပျောက်သွားပါလိမ့်မယ်အမာရိညာအာကောင်းတဲ့အခါများမှာတော့ယမနာကြီးကျယ်တဲ့ဝေဒနာတွေတောင်ပျောက်ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုကျောက်သွားတဲ့အခါမှာဖောင်းနေပိနေလို့ရမ်းမှသွားရုံမယ်တော့ကြောင်ပြီးမှနေလို့လဲမပြောင်းနိုင်ဘူးမနေသာလားဘူးဆိုရင်တော့ပြင်ရတာပေါ့ဒါပေမဲ့ပြင်ရတဲ့စိတ်ကလေးကစားပြီးပြင်ရတယ်ပြင်ရတယ်လို့မှားလက်ကြွရင်ကြွတယ်ကြွတယ်လို့မှားရွှေ့ရင်ရွှေ့တယ်ရွှေ့တယ်လို့မှားဖြည်းဖြည်းလေးရွှေ့ရမယ်နော်အဲဒီဖြည်းဖြည်းရွှေ့သွားတာလေးကိုပဲလိုက်ပြီးတော့ကြွတယ်ကြွတယ်ရွှေ့တယ်ရွှေ့တယ်ထိတယ်ထိတယ်လို့ဒီလိုအစဉ်တိုင်းမှတ်သွားရမယ်ကိုကြီးကိုရင်းနေလို့ရှိရင်ဂျိန်းနေဂျိန်းနေမှာခြေတော်ကြွလာရင်ကြွတယ်ကြွတယ်မှာရွှေ့ရင်ရွှေ့ရယ်ရွှေ့တယ်မှာခြားရင်ခြားတယ်မှာဘာမှပြုပြင်မရှိပဲငြိမ်းနေကြပြီဆိုရင်တော့ဖောင်းနေပိန်နေဖောင်းနေပိန်နေလို့ကြားမှနေရမယ်ຢာတယ်မှာရနာမနေရဘူးရှေးမှနဲ့နောက်မှစနေရမယ်ရှေးသမားတွေနောက်သမားတွေရှင်းညာနဲ့နောက်ညာတစားသေးသွားမှပရိသမารိညာတွေကတဆင့်နဲ့တဆင့်မြင့်မြင့်ရင့်ရင့်ပြီးလာတာဒီလိုရင့်ရင့်ပြီးအားပြည့်တဲ့အခါကျတော့မှမဉဏ်ကိုဆက်ရောက်ပြီးသွားတာတရားထုတ်ရဆိုတာမိဖို့တဲ့ယောက်ျားလို့အားထုတ်ရမယ်တဲ့မိခြင်းမပေါ်သေးတဲ့ဟိုရှိကတုန်းကသစ္စာချင်းပို့ပြီးမိမွေးရတယ်အဲ့ဒီမိဖို့တဲ့လူဟာမိမပွင့်မဲ့ချင်းမယမနာပွင့်နေရတယ်ပူလာလေးလေးအားဆက်ယူပွားလေးလေးပဲဒီလိုဆင်းရဲကြဖို့လို့ပူလုံးမကပူလာတော့မိပွင့်လာရတယ်။အဲဒီတော့မှပဲနားရတယ်။အဲဒါလိုပဲရှင်းမှလည်းနောက်မှရှင်းသမားတွေနောက်သမားတွေမပြတ်စနေအောင်ဓမ္မထဲမှနေရတယ်။ဒီကညောင်းတာပူလာတွေကိုမှတ်လို့ပြီးသွားရင်ရမနေနဲ့ဖောင်းနေပိနေဖောင်းနေပိနေလို့ဒါသာသေးပဲဆက်မှသွားရမယ်။ဒီလိုမှနေရင်တဏှာကရလာကြရင်အဲ့ဒါကိုလည်းမှတ်ရမှာပဲ။ရတဲ့နေရာကိုစားပြီးရတယ်ရတယ်လို့မှားသူလက်ခံခဲ့တဲ့ဒုက္ခဝေဒနာပဲ။ရားဖြောခြင်းတဲ့စိတ်ကလေးပေါ်လာရင်အဲ့ဒီစိတ်ကိုဖြောခြင်းတယ်ဖြောခြင်းတယ်လို့မှားမဖြောရသေးဘူး။ပြီးတော့လဲရတယ်ရတယ်လို့ပဲရားမှနေရအောင်ပဲ။ဒီလိုပင်မှနေရင်ရတာကတော့ပျောက်သွားတာပဲများပါတယ်။ပျောက်သွားရင်ဖောင်းနေပိနေလို့ရားမှသွားရုံပဲ။မပျောက်လာတဲ့ခါကျတော့ခုရဖြောရတာပေါ့။ဒါပေမဲ့ဖြောင်းခြင်းတဲ့သေးလေးကစားပြီးမှတ်သွားရမယ်ဖြောင်းခြင်းနဲ့ဖြောင်းခြင်းနဲ့မှလက်ကြွလာရင်ကြွတယ်ကြွတယ်မှရွှေ့ရင်ရွှေ့တယ်ရွှေ့တယ်မှရတဲ့နေရာကိုလက်ထီတော့ထီတယ်လို့မှအရာဖြောက်တော့ဆွဲတိုင်းတွန်းတိုင်းဖြောက်တယ်ဖြောက်တယ်ကုတ်တယ်ကုတ်တယ်မှလက်ပြန်ချတော့ချတယ်ချတယ်မှဒီနေရာမှာလက်ကထီသွားတော့ထီတယ်မှပြီးတော့ဖောင်းနေပိန်နေရမှသွားရုံပဲကိုယ်မူရာပြုပြင်တိုင်းပြုပြင်တိုင်းဒီနည်းကြီးပဲပါလေတခုမှလွတ်မသွားစေရဘူးပြုပြင်တိုင်းပြုပြင်တိုင်းပြုပြင်တဲ့စိတ်လေးကစားပြီးစိတ်ဆက်ဆံမှပါရမယ်။ထိုင်ရတာထမယ်ကြရင်အဲ့ဒီစိတ်ကိုထခြင်းနဲ့ထခြင်းနဲ့လို့မှားရမယ်။လက်တွေခြေတွေပြင်တော့ကြွတယ်၊ရွှေ့တယ်၊ဆန့်တယ်၊ထိတယ်၊ထောက်တယ်စသည်ဖြင့်အစဉ်တိုင်းမှားပြီးပြုပြင်ရမယ်။ကိုကြီးကရှိကိုရင်းလာတော့ရင်းနေရင်းနေမှထားလိုက်တဲ့အခါမှာကိုကြီးကပေါ့ပေါ့ပြီးကြွကြွတက်လာတာရှိတယ်။အဲ့ဒါကိုစူးစိုက်ပြီးတော့ထားတယ်ထားတယ်လို့မှဖြည်းဖြည်းလေးထားမယ်နော်။ရားတို့တဲ့ပုဂ္ဂိုလ်ဟာအာရင်ရှိပေမဲ့လို့အာမရှိတဲ့လူမှလို့ကျင့်ရမယ်တဲ့။ပရိသတ်များမှာလည်းအာရင်ရှိတဲ့ပုဂ္ဂိုလ်များမှတော့ထားတယ်သွားတယ်ဆိုတာဟာလွယ်လွယ်လေးပေါ့။ရုပ်မြင်ဆိုများမြန်မာပြည်နဲ့အာရင်မရှိတဲ့လူမှများကြတော့ဖြည်းဖြည်းလေးရွာရွာလေးပဲ။သိသိမွေတာ။ခါနာနေတဲ့လူများမှထားတယ်ဆိုလို့ကျင့်ရင်ကြွားရွာလေးညဉ့်ညံသာသာလေးပဲခါတဲ့ကနာသွားမှဆိုလို့သူ့ကိုယ်ကိုသာလေးအာယူပြီးဖြည်းဖြည်းချင်းလေးထလာတယ်
အခုတရားထုတ်ရမှာလဲအားမရှိတဲ့အဲ့ဒီလူမှားများလို့ကြည့်ရမယ်တဲ့ဘာမှဆိုဖြည်းဖြည်းချင်းပဲပြုပြင်ရမယ်ဒီလိုဖြည်းဖြည်းချင်းပြုပြင်မှလဲပဋိသမารိညာကကောင်းကောင်းမြည်တာဒါကြောင့်ဖြည်းဖြည်းကားပဲစတည်လေ့ကျင့်ရတယ်ထားတယ်ထားတယ်လို့မှတ်ပြီးလူမှားများလို့ပဲဖြည်းဖြည်းလေးထားရမယ်လူမှားနဲ့ကိုတူစီရမယ်ဒါလည်းမကြသေးဘူးမျက်စိမြင်နေနဲ့မမြင်တဲ့လူတို့ကြည့်ရမယ်တဲ့နာကြပေမဲ့မကြတဲ့လူတို့ကြည့်ရမယ်တဲ့ပြားထုတ်နေတဲ့အခါမှာကျွမမှုလေးတခုတည်းပဲကိုလို့ရှိတယ်ဒီပြင်မြင်တာတွေကြားတာတွေဆိုတာကတော့ကိုလုံးမဟုတ်ဘူးဒါကြောင့်ဘယ်လိုထူးထူးဆန်းဆန်းကိုမြင်ရပေမဲ့မမြင်ရသလိုပဲအမှတ်ကိုယ်တိုင်ကြီးစိုက်ပြီးမှတ်နေရမယ်ဘယ်လိုထူးထူးဆန်းဆန်းကိုကြားပေမဲ့မကြားသလိုပဲအမှတ်ကိုယ်တိုင်ကြီးစိုက်ပြီးတော့မှတ်နေရမယ်ကိုမူရာပြင်တဲ့အခါမှာလဲမကြားမှာတဲ့ပုဂ္ဂိုလ်အားရမရှိတဲ့ပုဂ္ဂိုလ်များလိုပဲဒီလေးလေးကြွားရွာလေးပြင်ပြရမယ်လဲရွှေလိုက်ခြေရွှေလိုက်ကိုယ်လိုက်ဆန်းလိုက်ခေါင်းကုန်းလိုက်မော့လိုက်နဲ့အဲ့ဒါတွေအားလုံးညီသက်သက်ကလေးပင်ပင်မှုမှုကလေးပဲပြုပြင်ရမယ်ဒါကြောင့်အခုလိုထညာကထတဲ့အခါမှာထားတယ်ထားတယ်လို့မှားပြီးဖြည်းဖြည်းချင်းလေးထားရမယ်ခါစားမြတ်မိတဲ့အခါကျတော့ရတဲ့ရတဲ့မှာဟိုဒီဒီလျှောက်ကြည့်မိရင်ကြည့်တယ်မြင်တယ်ကြည့်တယ်မြင်တယ်မှာသွားတဲ့အခါကျတော့ခြေလမ်းကိုမယုံမယ်ညာဘက်ကလမ်းတဲ့အခါညာလမ်းတဲ့မှာဘယ်ကလာနေကဘယ်လာနေမှခြေတော်ကြွားဒီကစားပြီးခြေတော်ချသည်ဒီရွေ့ရွေ့ပြီးသွားတာလေးကိုအစင်တိုင်းပြီးသွားရမယ်ညာလာနေဘယ်လာနေညာလာနေဘယ်လာနေဒီလိုတလန်းတလန်းတစ်ခါတစ်ခါမှသွားရုံပဲအဲဒါကနင်းနေသွားတဲ့အခါမှဘုံနဲ့ခါနင်းနေသွားတဲ့အခါခါဝိုးပြီးသွားတဲ့အခါများမှတလန်းတလန်းတစ်ခါတစ်ခါမှသွားရင်တော်တော့ပါပြီဘယ်လာနေညာလာနေဒီလိုတစ်ချက်တစ်ချက်မှသွားရင်တော့ပါပြီဖြည်းဖြည်းသွားနေတဲ့အခါဈဉ္ညာလျှောက်နေတဲ့အခါများမှာတော့ခြေတလားမှာမှတ်ကြရတာပုံမှန်ရှိတယ်ခြေတော်ကြွတက်လာတာကတစ်ပိုင်းလှမ်းလိုက်တာကတစ်ပိုင်းငင်းချလိုက်တာကတစ်ပိုင်းအဲ့ဒီပုံမှန်ထဲမှာကြွတာလေးနဲ့ချတာလေးဒီနှစ်ပိုင်းကစပြီးမှရမယ်ခြေတော်ကြွတက်လာတာလေးကိုကြွတယ်လို့မှားကြွတက်လာတာလေးကိုဒီချက်ချက်ပြီးရမယ်ပြီးတော့နင်းချလိုက်တာလေးကိုချရဲလို့မှားရမယ်လေးလေးပြီးကြသွားတာလေးကိုလေးလေးချချပြီးရမယ်အဲဒီနှစ်ပိုင်းကစားပြီးမှားရမယ်ကြွားတယ်ချရဲကြွားတယ်ချရဲဒီလိုခြေတလန်းတလန်းမှာနှစ်ချက်နှစ်ချက်မှာပြီးသွားရမယ်အဲဒီနှစ်ချက်မှာကလည်းနေလောက်နေတော့လွဲလာပါလိမ့်မယ်ဒီလိုလွဲလာတဲ့အခါကျတော့သုံးချက်မှားရမယ်ကြွားတယ်လှမ်းတယ်ချရဲကြွားတယ်လှမ်းတယ်ချရဲဒီလိုသုံးချက်သုံးချက်မှတ်သွားရမယ်အခုမှကစားမှာတော့တစ်ချက်မှတစ်ချက်မှဆိုရင်တော့ပါပြီညံ့ညံ့သွားတဲ့အခါမှာညာလှမ်းတယ်ဘယ်လှမ်းတယ်ဒီလိုတစ်ချက်တစ်ချက်မှတ်သွားဖြည်းဖြည်းသွားတဲ့အခါမှာကြွားတယ်ချရဲဒီလိုနှစ်ချက်နှစ်ချက်မှတ်သွားဒီလိုသွားနေရကထိုင်နေတဲ့စိတ်ပေါ်လာပြန်ရင်ထိုင်ရင်နဲ့ထိုင်ရင်နဲ့မှထိုင်ချလိုက်တော့ကိုကြီးကလေးလေးပြီးကြသွားတာရှိတယ်အဲ့ဒါကိုစူးစိုက်ပြီးတော့ထိုင်နေထိုင်နေလို့မှတ်ရမယ်ထိုင်ပြီးတဲ့အခါကျတော့လက်ရှိပြင်နာတွေကရှိသေးတယ်အဲ့ဒါလေးလည်းအကုန်လုံးမှတ်သွားရမယ်ဘာမှပြုပြင်မရှိဘဲနဲ့ငြိမ့်နေပြီဆိုတော့ဖောင်းနေပိန်နေဖောင်းနေပိန်နေအဲ့ဒါကိုမှတ်နေုံပဲဒီလိုမှတ်နေရတဲ့ကညောင်းတာပူတာတွေပေါ်လာရင်အရာတွေကိုလည်းလိုက်မှရမယ်ဒီတဲကလက်အချင်းလို့ကြည့်ရင်အချင်းနဲ့အချင်းနဲ့မှလက်အခဏိကြတော့လက်ကလေးခြေလေးပြင်လာလဲရှိသေးတယ်အရာတွေလည်းအကုန်လုံးမှရမယ်လက်ကိုကြွရင်ကြွတယ်ကြွတယ်မှရွှေ့ရင်ရွှေ့တယ်ရွှေ့တယ်မှထောက်ရင်ထောက်တယ်မှကိုကြီးကရင်လာရင်ရင်တယ်ရင်တယ်မှခြေတော့ဆန်းရင်ဆန်းတယ်ဆန်းတယ်မှရင်ပြီးလက်အိလိုက်တဲ့ခါကြတော့ဧတေဧတေလို့မှားပြီးဖြည်းဖြည်းချင်းလေးလက်ယူသွားရမယ်ဒီလိုဣလိုက်တာလေးကလည်းရေးကြည့်တယ်ဒီတွင်းမှာလဲဇာတုကဖြစ်နေတာပဲသမာဓိညာအားရှိနေတဲ့အခါဆိုရင်ဘယ်ချင်းဆိုဇာတုကဖြစ်နေတာကြီးပဲတကွေးတစားအတွင်းလည်းဖြစ်နေတာပဲခြေတုံးကအဇာနန္တရဟန္တာဖြစ်သွားတယ်ဆိုတာဟာဒီလိုလက်ယူနေတုံးဖြစ်သွားတာပဲအဇာနန္တဟာပထမသင်္ဃာနာသင်္ဃာနီးမှာတညာတဲ့နဲ့ရဟန္တာဖြစ်အောင်လို့အပြင်းတားအထုတ်နေတယ်။ဘာယကတ္တရာဘာယကတ္တတတိလို့ခေါ်တဲ့ဂာနုပန္နတတိပဌာန်ကိုတညာလုံးက
ပညာကြောက်ပြီးဘောနဲ့အထုံနေတယ်ညာလန်းနေဘယ်လန်းနေကြွတယ်လန်းနေချတယ်လို့အခုပြောနေတဲ့အမှမျိုးပါပဲသွားခြင်းနဲ့စိတ်နဲ့သွားတဲ့ရုပ်တရားတွေတစ်ပိုင်းစီတစ်ပိုင်းစီဖြစ်ပြနေတာကိုယူမားပြီးလိုက်တာနည်းနည်းလေးငါးနီးတောင်ရောက်နေပြီတဲ့ဒါပေမဲ့ရဟန္တာတော့လည်းမဖြစ်သေးဘူးတဲ့ဒီတော့ဉာဏ်ရတာကဉာဏ်သွားများနေလို့ဝိရိယလွန်းနေတယ်ဆိုတာကိုသိတဲ့အတွက်သမารိနဲ့ဝိရိယညီညာပါအောင်ခဏလောက်လှဲ့ရင်အထုံးမယ်လို့စိတ်ကူးပြီးအခန်းထဲဝင်သွားကရင်ပေါ်မှာထိုင်တရားလှဲ့လိုက်တယ်အဲဒီလိုလှဲ့နေတော့အိတ်တယ်အိတ်တယ်လို့ခုပြောနေတဲ့အမှမျိုးမှာပဲယန္တာဖြစ်သွားတယ်ဇိယန္တာဟာအဲဒီလဲမိခင်တုန်းကတော့သောတာပန်ပဲဒါကြောင့်အဲဒီသောတာပန်ဖြစ်ကနေပြီးဝိပဿနာရှုတော့တရားင်းမဲ့ဖို့ရောက်အဲဒီကနေပြီးဝိပဿနာရှုကြတော့နိုင်မဲ့ဖို့ရောက်အဲဒီကနေပြီးဝိပဿနာရှုကြတော့ရဟတမေဖို့ရောက်ဒီလိုဝိပဿနာနဲ့တက်ကွာအတက်ပင်ဖို့သုံးစင်တဲပြီးရဟန္တာဖြစ်သွားတာတခဏလေးပဲဘာမှမကြဘူးဘယ်ချိန်မှဆိုဖြစ်နိုင်တယ်အခုပြောနေတဲ့ဈာန်တန်တာရဲ့ရဟန္တာဖြစ်ပုံကသာကြည့်ပြီးတော့ဒါကြောင့်ဘယ်ချိန်မှဆိုကြိုးစားပြီးမှတ်နေရမယ်ဒါလေးကတော့ရင်းကြည့်ပါဘူးဆိုပြီးတော့အမှတ်ကိုလျှော့မထားရဘူးဒါကြောင့်အခုပြောနေတဲ့လေကိမှာလဲယူသည်သည်ပဲမှတ်သွားရမယ်။အိမ်မိတဲ့ခါကျတော့လက်ရှိပြင်တာလည်းရှိသေးတယ်။အဲ့ဒါတွေလည်းအကုန်လုံးစိစသမှတ်ရမယ်။ဘာမှပြည့်ပြည့်မရှိပဲငြိမ့်နေပြီဆိုရင်တော့ဖောင်းနေ၊ဘိနေ၊ဖောင်းနေ၊ဘိနေဒါပဲမှတ်နေရမယ်။ငြင်းနေလို့အချင်းကြနေပြီမဲ့လို့အမှတ်ကတော့လှုပ်ပြီးမရဘူး။တရားကိုတကယ်တမ်းအထုတ်တဲ့ပုဂ္ဂိုလ်ဆိုတာမိတော်ဘူးအနေနဲ့စွန့်စွန့်စားစားအထုတ်ရတယ်။ဒါကြောင့်ငင်းတယ်လို့အချင်းမဲမဲလို့အမှတ်တော်မလို့ရဘူးဓမ္မထဲတာမပြမှတ်ပြီးတော့နေရမယ်မရင်မရင်ပဲအိပ်ပြောသွားစီရမယ်အမှတ်ကနိုင်ရင်လည်းအိပ်မပြောဘဲနဲ့နေမှာပဲအချင်းနာကနိုင်သွားရင်လည်းအိပ်ပြောသွားမှာပဲအချင်းရင်အချင်းနဲ့အချင်းနဲ့မှမျက်စိမေးလာရင်မေးတယ်လေးလာရင်လေးတယ်မျက်စိဖန်ရင်ဖန်တယ်မှဒီလိုမှလိုက်တာနဲ့မျက်စိကပြန်ပြီးတော့ကြည်သွားတတ်တယ်အဲဒီတော့လည်းကြည်တယ်ကြည်တယ်မှပြီးတော့ပေါင်းနေပင်နေကြမှာပါရုံပါပဲဘယ်လိုပဲပင်မနေနေဟိုအီချင်းလာပြီဆိုတော့အိပ်ပြောသွားတာပါပဲအိပ်ပြောဖို့ရကတော့မခက်ပါဘူးလွယ်ပါတယ်လဲပြီးလဲအိပ်ပြီးတော့မှနေလို့ရှိရင်တပြေးပြေးနဲ့မေ့မေ့ပြီးတော့အိပ်ပြောသွားတာတယ်ဒါကြောင့်အာရဝါဒပုဂ္ဂိုလ်မှာလဲအိပ်နေတာကအချိန်မများစီရဘူးဒိုင်နာနေပြင်းချောက်တာကများစီရမယ်ဒါပေမဲ့ညင်းနေလို့အိပ်ချင်းကြနေတဲ့အခါမှာတော့လဲအိပ်နေရင်ပေါင်းနေပိနေပေါင်းနေပိနေလို့ဒီလိုမှနေရတော့တာပါပဲဒီလိုမှနေရင်သူ့လိုလိုအိပ်ပျော်သွားပါလိမ့်မယ်အိပ်ပျော်နေတဲ့အချိန်မှာတော့ဘာမှမပြီးလို့ဘာမှမမှားရဘူးဒါကြောင့်အိပ်ပျော်နေတဲ့အချိန်ကတော့ယောဂီပုဂ္ဂိုလ်မှနားရတဲ့အချိန်နဲ့သုံးနဲ့တကယ်တမ်းတရားထူးတဲ့ပုဂ္ဂိုလ်ဆိုတာအိပ်ချင်းကို၄နာရီလောက်သာထားရတယ်၄နာရီလောက်အိပ်တယ်ဆိုလို့ရှိရင်ခေါင်းကလုံးလုံးနေပါပြီအဲဒီအိပ်ပျော်ကနိုးလာရင်တော့နိုးတယ်ကစားပြီးမှရမယ်မရောက်ဖို့တကယ်တမ်းအထုတဲ့ယောဂီဆိုတာအိပ်ပျော်နေတဲ့အချိန်လောက်ပဲနားရတယ်။ဒီပြင်းနိုးနေတဲ့အချိန်တွေမှာတော့မနေမနာမပြမစက်ဓမ္မတက်မှတ်နေရတယ်။ဒါကြောင့်မှတ်နိုင်လို့ရှိရင်နိုးလာတဲ့စိတ်ကလေးကိုလည်းနိုးတယ်နိုးတယ်လို့မှတ်ရမယ်။အဲဒါကိုမသိနိုင်မှနိုင်နေရင်တော့ဘောင်းနာပိနာကစားပြီးဘောင်းနေပိနေလို့မှတ်ပါရုံပဲ။အိယာကထားမယ်လို့ကြံရင်ထားခြင်းနဲ့ထားခြင်းနဲ့မှလက်ရှိပြနာလေးတွေလည်းရှိနေမယ်။အဲ့ဒါတွေလည်းအကုန်လုံးမှတ်သားရမယ်။ခေါင်းထောင်ပြီးထလာတော့ထတယ်ထတယ်မှဒိုင်းမိတဲ့ခါကျတော့ဒိုင်းနေထိုင်နေမှလက်ခြေတွေပြင်သာရှိသေးရင်အဲ့ဒါတွေလည်းအကုန်မှဘာမှပြည့်ပြည့်မရှိပဲငြင်းငြင်းလေးထိုင်နေပြီဆိုတော့ဖောင်းနေပိနေဖောင်းနေပိနေလို့မှတ်နေရုံပဲ။အခုပြောလာခဲ့တာတွေဟာအရိယဘုရား၄ပါးလုံးအပြောင်းလဲနေတဲ့ကမှတ်ရမယ့်ဥစ္စာတွေကြီးတယ်ပဲ။ဒါပေမဲ့မှတ်ကသာပုဂ္ဂိုလ်ကတော့ဘုရားပြောတာတွေကိုအကုန်လုံးစိစအောင်မှတ်နိုင်သေးပါဘူး။နောက်တမာရိညာအားကောင်းလာတဲ့အခါကျမှဒါတွေကိုစိစစစမှတ်နိုင်မှာ။အဲဒီခါကျတော့အများကြီးပဲမှတ်နိုင်ပါလေ။အခုပြောနေတာလည်းမကားသေးပါဘူး။အခုပြောနေတာကခေါင်းစဉ်လောက်ရှိသေးတာပဲ။ပိဋိတမာရိဆိုတာကသူ့ဟာသူဆောင်းသွားတာ။အပိဋိကလည်းသူ့ဟာသူများမြန်သွားတာ။အဲဒီခါကျတော့သိစရာတွေကိုအကုန်လုံးပဲသူ့ဟာသူသိသွားပါလိမ့်မယ်။အခုပြောလာခဲ့တဲ့မှတ်ပုံစဉ်ကတော့ကျဲကြီးရှိပါသေးတယ်။အခုပြောလာတော့သိုံနေတော့တရားကပြည့်စုံနေပါဘူး။ဒီမှာဖြစ်ပါမလားလို့တော့အားငယ်နေကြမရှိပါဘူး။တရားကသူ့အသူဆောင်းပြီးပြည့်စရာတွေကို
အကုန်လုံးရောက်ပြီးပါပါလိမ့်မယ်ပြီးတော့မျက်နှာပေးတဲ့အခါရေချိုးတဲ့အခါတွေမှာလည်းမှတ်ရမယ်ဒါတွေကတော့ခမ်းမြန်မြန်လောရတာတွေမို့မှတ်နိုင်နေရမှတ်သွားရုံပါပဲအဝစားပြင်ဖို့ဒါတွေလည်းရှိတယ်အေးရနေရပြင်တာတွေတကားပိတ်တာဖွင့်တာတွေလည်းရှိတယ်အဲ့ဒါတွေကတော့စည်စည်ဆော့ဆော့အကုန်လုံးမှတ်သွားရမယ်ဓမင်းစားတဲ့အခါမှာဓမင်းပွဲကြည့်တာကစားပြီးကြည့်တယ်မြင်တယ်ကြည့်တယ်မြင်တယ်မှားပြီးတော့ဓမင်းပွဲစီလက်လှမ်းတာထိတာဓမင်းစုတာဓမင်းလို့ပြင်တာကိုင်းတာယူလာတာခေါင်းကုန်တာပဇာတဲ့ဓမင်းလို့ထဲ့တာလက်ပြန်ချတာခေါင်းပြန်ထောင်တာဒီလိုအပြုပြင်တွေကိုလည်းအကုန်လုံးမှတ်သွားရမယ်ဝါတဲ့ခါကျတော့ဝါရင်ဝါရဲဝါရဲဝါရဲမှားဝါနေတော့ရတာကိုပြီးတော့ပြီးတယ်မှားသဘောကြပါရင်လည်းသဘောကြတယ်မှာကောင်းတယ်ထင်လည်းကောင်းတယ်ကောင်းတယ်မှာမျိုးချလိုက်တော့မျိုးတယ်လို့မှတ်ရမယ်အဲ့ဒါတွေကဓမင်းလို့စားတော့မှာပုံပဲနောက်ဓမင်းတင်မှာလည်းဒီနည်းတိုင်းပဲမှတ်သွားရမယ်ဟင်းရတော့တော့လဲကြည်တာမြင်တာလည်းလှမ်းတာဇွန်းကိုကင်တာကော်တာခတ်တာယူလာတာတောက်ချင်တာပောက်တာမျိုးချတာဒီလိုဟာတွေအကုန်လုံးပဲမှတ်သွားရမယ်ဒီဓမင်းစားရမှာလည်းအမှားရခဲ့တယ်မှားကြရတယ်အသိညာတာပဲမဂ္ဂသာပုဂ္ဂိုလ်မှာတော့မိသွားတာတွေမမနိုင်တာတွေကများနေတာပါပဲဒါပေမဲ့အကုန်လုံးမှမှတ်မယ်လို့ဒီလိုစိတ်တော့တင်းထားရတယ်ဘုရားတော်မှနိုင်လို့ခွင့်ကြောသွားတာတော့ဘယ်တတ်နိုင်မလဲနောက်သမာဓိညာအားကောင်းလာတဲ့ခါကျတော့အကုန်လုံးစိတ်ဆော့ဆော့မှတ်နိုင်ပါလိမ့်မယ်ဟောအခုပြောလာခဲ့တာဟာမပုံနေတော်ဆုံးသွားပြီဒါပေမဲ့အခြေကြီးလျှောက်ပြောနေတော့လူရင်းရှုမှတ်စရာတွေကိုခေါင်းခေါင်းမှတ်မိမှာမဟုတ်သေးဘူးဒါကြောင့်အချင်းချင်းထားပြီးပြောဦးမယ်ဉာဏ်ရောဆိုတော့ကျူးစရာမစရာနည်းနည်းပဲရှိပါတယ်။လမ်းကြောင်းနေတဲ့အခါဆိုရင်ခြေလမ်းကိုယ်တော်မှနေုံပဲ။ညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ဒါလေးနှစ်ခုမှနေုံပဲ။နေနေသွားတဲ့အခါမှာညာလမ်းနဲ့ဘယ်လမ်းနဲ့လို့ခြေတလမ်းတလမ်းတစ်ခါတစ်ခါမှပြင်တော့ပါပြီ။ဖြည်းဖြည်းသွားတဲ့အခါမှာကြွတယ်ချတယ်ကြွတယ်ချတယ်ဒီလိုခြေတလမ်းတလမ်းနှစ်ချက်နှစ်ချက်မှသွားရုံပဲ။မြင်ပြီးတိုင်းတဲ့အခါမှာဆိုရင်ဖောင်းနေပိန်နေဖောင်းနေပိန်နေဒါလေးနှစ်ခုပဲမှနေရမယ်လက်အိမ်နေတဲ့အခါမှာလည်းဘာမှအထူးမှစရာမရှိဘူးဆိုရင်ဖောင်းနေပိန်နေဖောင်းနေပိန်နေဒါပဲမှနေရမယ်ဒီတိုင်းဆိုတော့မစရာကနည်းနည်းပါပဲမများပါဘူးဒီလိုဖောင်းနေပိန်နေမှနေရင်စိတ်ကူးတွေကတခြားထွက်သွားရင်တော့အဲ့ဒီစိတ်တွေကိုလိုက်ပြီးမှရမယ်ပြီးရင်ဖောင်းနာပိနာကိုပြန်မှညောင်းနာပူရနာခြင်းခဲတာရတာတွေရှိရင်အဲ့ဒါတွေလည်းလိုက်ပြီးမှရမယ်ပြီးရင်ဖောင်းနာပိနာကိုပြန်မှဒီတဲကကွေးလဲဆန်းလဲလှူချလဲခေါင်းငုံလဲမောလဲရင်းလဲရင်းလိုက်ဒီလိုအပြုပြင်နေရှိပြန်ရင်အဲ့ဒါတွေကိုလည်းလိုက်မှရမယ်ပြီးရင်ဖောင်းနဲ့ပိနဲ့ပြန်မှသွားရမယ်ဒီနည်းတွေမှနေရင်တဖြည်းဖြည်းနဲ့မှနေတာတွေကများလာလိမ့်မယ်မဂ္ဂသာမှာတော့စိတ်တွေကဟိုပြေးလိုက်ဒီပြေးလိုက်နဲ့အမှန်နဲ့ညာတွေကများနေတာတည်းဒါပေမဲ့စိတ်တော်ပြေးရဘူးဘယ်သူပဲဖြစ်ဖြစ်အာရုကသာမှာတော့ဒီလိုအမှားရခက်ကြတာကြီးပါပဲနောက်လက်ကျင်သားရလာတော့စိတ်ထွက်တိုင်းထွက်တိုင်းမှမီးပြီးပြီးပြီးနေတယ်ဒါကြောင့်ဒီစိတ်ကလေးကကြာတော့လုံးလုံးကုန်ပြေးတော့ဘူးမစရာဝင်ထဲမှာတကကပြီးတော့တီးနေတော့တာပဲဟိုကဖောင်းလိုက်တာနဲ့ဒီကဖောင်းတယ်လို့မှားလိုက်တာနဲ့ဟာကြိုက်ကြပြီးတော့ကြာနေတယ်ဘုရားပိန်လိုက်တာနဲ့ဒီကပိန်တယ်လို့မှတ်လိုက်တာနဲ့ဟာလဲကြိုက်ကြပြီးတော့ကြာနေတာပဲမတိုင်းမတိုင်းမဇ္ဇာအာယုန်နဲ့အပိဟာတွဲတွဲကြီးဖြစ်နေတယ်မဇ္ဇာယုန်နဲ့မှတ်ပြီးတဲ့နာဒီယုန်နာတကူဟာအတွဲလိုက်အတွဲလိုက်တစုံတစုံဖြစ်နေတယ်ပုဂ္ဂိုလ်သားတော်ရဲ့လို့ပဲရှိနေမလို့ဒီယုတ်ကလေးနဲ့ဒီစိတ်ကလေးဒီနှစ်ခုတည်းပဲတွဲတွဲပြီးဖြစ်နေတာဒါလေးတွေကိုတော့ကြာရင်ကိုယ်တိုင်းပဲတွေ့တော့ပါလိမ့်မယ်။ဘောင်းနဲ့ပိန်နဲ့မှရင်မှရင်ယုံနဲ့နာနှစ်ခုတခြားစီကွဲလာတယ်။ဘောင်းတယ်လာတဲ့ယုံနဲ့ဘောင်းတယ်လို့ပြီးတဲ့စိတ်ကလေး။ပိန်ကြပါတဲ့ယုံနဲ့ပိန်တယ်လို့ပြီးတဲ့စိတ်ကလေး။ဒီလိုယုံနဲ့နာနှစ်ခုဟာတွဲနေတွဲနေတစုံတစုံကြိုက်ကြိုက်ပြီးတော့ကြာနေတာကိုကိုယ်တိုင်းပဲပိုင်းချပြီးပြီလာမယ်။အဲဒီတော့မတိုင်းမတိုင်းဟာမဇ္ဈာတိဇာယုတ်တရားကတည်းကမာတိနိနေနံတရားကတည်းကဒီယုတ်နဲ့ဒီနာဒါလေးနှစ်ခုရှိတာပဲလို့
ကိုယ်ဝိညာဉ်နဲ့ကိုရှင်းပြီးပြီးလာပါလိမ့်မယ်အဲ့ဒါဟာဒါရုပ်ကိုပိုင်းခြားသီးတဲ့နာမရူပပရိစ္ဆေဒဉာဏ်နဲ့သူဟာဝိပဿနာဉာဏ်ရဲ့အစပဲသူဟာချိုးကြလာဖို့ရည်ကြီးတယ်အဲဒီကနောက်ဆက်မှနေဖြစ်ပေါ်လာပြီးတော့တခဏချင်းပြုတ်ပြောက်သွားတာတွေကိုကိုယ်တိုင်တွေ့ရမယ်ပဂတိလူတွေကတော့ယောနာယောဟာတသက်လုံးတစ်ဘဝလုံးမြဲတည်နေတယ်လို့ထင်နေကြတယ်ငယ်ငယ်ကလေးဘဝတုန်းကယောဂပဲအခုတည်းလူကြီးဖြစ်လာတယ်လို့ထင်နေကြတယ်ငယ်ငယ်ကလေးဘဝတုန်းကစိတ်ကပဲအခုတည်းလူကြီးစိတ်ဖြစ်လာတယ်လို့ထင်နေကြတယ်ယောဇေယောဟာငါတယောက်တည်းပဲလို့ထင်နေကြတယ်မမှားတော့ဒီလိုမဟုတ်ဘူးမြဲတည်နေတယ်တရားရယ်လို့မရှိဘူးအခုဖြစ်အခုပဲပြည့်နေတာကြီးပဲမျက်စိတမိခါတော့မကြောက်ဘူးဖြည်းဖြည်းပြည့်ဖြည်းဖြည်းပြည့်ဒီလောက်ဖြစ်ပြများနေတယ်တရားတွေကြီးပဲအဲ့ဒါလေးကိုတော်တော်ကြာရင်မှန်ရင်မှန်ရင်နဲ့ကိုယ်တိုင်းမတွေ့သားမှာဒီလိုမှနေရင်ဒီရင်နဲ့ပြောက်ကျသွားတာတွေကိုတွေ့ရတော့မမြဲတဲ့တရားတွေကြီးပဲဆိုတာသဘောကျလာမယ်ဒီလိုမမြဲတာတွေကြီးပဲလို့သဘောကျတာဟာအနိစ္စ ानु ပါဒနာညာမယ်ပြီးတော့ဘဝကြီးကြောင်းကြီးနဲ့ဆင်းရဲကြီးပဲလို့လည်းထင်လာမယ်အဲ့ဒါကဒုက္ခ ानु ပါဒနာညာမယ်ပြီးတော့ကိုယ်ထဲမှာအခံခက်တာတွေကလည်းအမြောင်များတွေ့ရတော့ဆင်းရဲစုဝေးကြီးပဲလို့လည်းထင်လာမယ်အဲ့ဒါလည်းဒုက္ခ ानु ပါဒနာညာမယ်ပြီးတော့မှားရယုံနာတွေကိုယ်လိုတိုင်းဘာမှဖြစ်ဘူးသူသဘောတိုင်းသူဖြစ်ပြနေတဲ့တရားတွေကြီးပဲအဲ့ဒါတွေကိုကြည့်တွေ့နေရတော့အစိုးမရတဲ့တရားတွေပဲပုဂ္ဂိုလ်သားတော်ကောင်မဟုတ်တဲ့သဘောတရားတွေပဲလို့ဒီလိုလဲမှနေရင်သဘောကျသွားမယ်အဲ့ဒါကတော့အနတ္တ ानु ပါဒနာပဲအဲ့ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေဘောင်းပေါင်းကြီးပြည့်စုံတဲ့အခါမှာဒီလိုရှိမှနေရင်တည်းကပဲနိဗ္ဗာန်ကိုရောက်သွားမယ်ဒီတုန်းကဘုရားရဟန္တာအရိယာပုဂ္ဂိုလ်တွေနိဗ္ဗာန်သွားကြတယ်ဆိုတာလဲဒီဝိပဿနာလမ်းကကြီးသွားတာပဲဝိပဿနာမပါဘဲနိဗ္ဗာန်ကိုမသွားနိုင်ဘူး။ယာနာနေရင်ဘေဖို့နိဗ္ဗာန်ရောက်သွားတယ်ဆိုတာတွေလည်းနည်းနည်းတော့ရှုမှတ်သွားသေးတာပဲ။ဒါကြောင့်ဝိပဿနာဆိုတာအာလုံနာဖြာယနာအရိယာပုဂ္ဂိုလ်တွေနိဗ္ဗာန်သွားထားတဲ့နိဗ္ဗာန်လမ်းမကြီးတဲ့ဝိပဿနာဆိုရင်သတိဉာဏ်၄ပါးကတဘာမတော့ပါဝင်နေတာပဲ။ဒါကြောင့်သတိဉာဏ်ဆိုတာလည်းအာလုံနာဖြာယနာအရိယာပုဂ္ဂိုလ်တွေနိဗ္ဗာန်သွားထားတဲ့နိဗ္ဗာန်လမ်းမကြီးတဲ့အခုတရားထုံးမဲ့ယောဂီပုဂ္ဂိုလ်တွေဟာနေရီဖြာယနာရိယာပုဂ္ဂိုလ်တွေသွားထားတဲ့နိဗ္ဗာန်လမ်းမကြီးပေါ်မှာရောက်လာကြတယ်လို့မှတ်ရမယ်။မေတ္တာဖို့တရားနိဗ္ဗာန်တရားကိုရပါလို့ဤလို့ဆုတောင်းပြီးပြုထားတဲ့ကုသိုလ်ပါရမီတွေရှိနေလို့မေဖို့နိဗ္ဗာန်အခုဘဝမှာပဲရလိုက်တဲ့ပါရမီကံပြည့်စုံနေလို့ဖြာယနာရိယာပုဂ္ဂိုလ်တွေသွားထားတဲ့တိဒါဝိပဒနာလမ်းမကြီးပေါ်မှာငါတို့အခုရောက်နေကြတယ်လို့အောက်မိကြမယ်။ဝမ်းမြဝမ်းသာလည်းရှိကြမယ်။ဒီလမကြီးအစဉ်တန်းလျှောက်သွားလို့ရှိရင်ဒီကဘုရားရဟန္တာအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့တမာရိညာထုတွေကိုကိုယ်တိုင်တွေ့ရတော့မှာပဲဒါတော့ကမှမတွေ့ဘူးသေးတဲ့စိတ်တည်ခြင်းမှုတမာရိတွေကိုလည်းတွေ့ရမယ်အဲဒီတမာရိကြောင့်ဖြစ်ပေါ်လာတဲ့ဉာဏ်ရသာဓုတွေဝမ်းမြဝမ်းသာစရာတွေအကောင်းတွေကိုလည်းအများကြီးပဲတွေ့သွားမယ်ပြီးတော့ယုတ်တရားနံတရားတွေအနိစ္စဒုက္ခအနတ္တသဘောတွေဆိုတာကိုလည်းကိုယ်ပိုင်ညာနဲ့ပဲတွေ့ပြီးပြီးပါမယ်။အဲဒီပညာတွေပြည့်စုံတဲ့အခါမှာဘုရားရဟန္တာအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တာဖို့တရားနိဗ္ဗာန်တရားတွေဆိုတာကိုမျက်မှောက်တွေ့ပြီးပြီးပါမယ်။အဲဒါမကြတော့ဘူး။အခုအားထုတ်နေတဲ့ရက်ပိုင်းအတွင်းမှာပဲတွေ့ပါမယ်။ဒလအတွင်းရက်20အတွင်းမှာလည်းတွေ့သွားနိုင်တယ်။15ရက်အတွင်းမှာလည်းတွေ့သွားနိုင်တယ်။ပါရမီအမနာထုတဲ့တခုတလေမှာဆိုရင်တော့9ရက်အတွင်းမှာတော့တွေ့သွားနိုင်ပါသေးတယ်။ဒါကြောင့်ဘုရားရဟန္တာရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တာဖို့တရားနိဗ္ဗာန်တရားတွေကိုအခု15ရက်ရက်20အတွင်းတလအတွင်းမှာပဲဧကံရောက်ရတော့မယ်လို့ယုံကြည်သိကြထားကြရမယ်။အဲဒီမေဖို့နိဗ္ဗာန်တရားတွေကိုကိုယ်တိုင်မျက်မှောက်ဆက်ရောက်ပြီးတော့အပယ်ကျစေနိုင်တဲ့ဘက်ကာရိတိဝိသိကိစ္ဆာတွေကင်းလို့ဘေတံတရားကြီးမှလွတ်မြောက်သွားပြီးတော့မယ်။ဒါတံတရားလုံးရှောက်ပြီးတွေ့သွားမယ်အပယ်ဆင်းရဲတွေမှအခုတရားထုတ်နေတဲ့ရပိုင်းလေးအတွက်မကြမီအတွက်မှာပဲဧကမုတ်ချလွံ့မြောက်သွားပြီတော့မယ်လို့ယုံကြည်စိတ်ချပြီးတော့ကြိုးစားအထုတ်ကြမယ်အပြည့်စုံကြိုးစားအထုတ်နိုင်ကြ၍ဘုရားရဟန္တာရိယာရှင်များတို့မျက်မှောက်တွေ့ပြရသောနိဗ္ဗာန်တရားကိုမဲ့ညာဖုံညာဖြင့်လင်းမြစွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သည်ဒီကနေ့ဟောမယ့်တရားတော်ကတော့ဝိပဿနာလုံငန်းစဉ်တရားတော်ကြီးပဲဝိပဿနာရှုဖို့လုံငန်းစဉ်တွေကို
ကမ္မထံပေးတဲ့အနေနဲ့ဟောသွားမယ်တရားတော်ကြီးလို့ဆိုလိုတယ်ဒီတရားတော်ကိုအခုလို့ဟောရတာကတော့နိုင်ငံတော်ဗုဒ္ဓသာသနာအဖွဲ့ကြီးရဲ့အဖွဲ့ခွဲဖြစ်တဲ့ပฏิပတ်တိသာသနာနှုတ်ကအဖွဲ့ကလျှောက်ထားတောင်းမှလို့ဟောရတာပဲအဲဒီသာသနာတရားကအဖွဲ့ရဲ့လျှောက်ထားပုံကတော့ဗမာပြည်မှာလက်နေလေအောင်မြင်းဆောင်မကြံလူတိုင်းလူတိုင်းဝိပဿနာလုပ်ငန်းစဉ်ကိုနားလည်ပြီးအားထုတ်နိုင်အောင်ပြီးလွယ်တဲ့နည်းနဲ့လည်းဟောပါတဲ့ပြီးတော့သွာလာရောင်းဝယ်ရင်အလုတ်ကင်မပြည့်ပဲအာထုပ်သွားနိုင်အောင်လွယ်ကူတဲ့နည်းနဲ့လည်းဟောပါတဲ့အင်းဒီလျောက်ချားတဲ့ထားချက်အတိုင်းဟောရမယ်ဆိုတော့ကျန်ကန်စကားတွေအကြောင်းယုတ်တိတွေဒီလိုနည်းနည်းတာတွေကိုထုတ်ပြနေဖို့မလိုတော့ပါဘူးပြီးတော့အချိန်ကလည်း15မိနစ်တည်းဆိုတော့တကယ်တမ်းအာထုပ်သွားရမယ်လုပ်ငန်းစဉ်ကိုကြည့်လွယ်လွယ်နဲ့တဲတို့ဟောသွားရတော့မှာပဲကဲသာပြီးခေါ်တော့မယ်သတ္တောအမှတ်ရလည်းရေသံဇာနောအတိလည်းရေဝိဟရေယနေရာဤအယံအမှတ်ရစေတိပိနေဆိုတဲ့ဒီစကားဒီဟောငါဖျားကိုအားထားနေကြတော့သင်္ခေသအခြေသမီးတို့အတွက်အမာကံဖျားရှင်ဖြစ်သောငါတို့ဤအနုသာသနီအကျဉ်းကြီးရထာထပြတော်မူသောအဆုံးမတော်ကြီးပါပေ၏ပါဠိလိုကသတ္တောသံသာနောဗမာလိုကအမှားရစေတိပိနေဆိုတဲ့ဒီစကားနှလုံးဟာအဘိဓိအပြင်အင်မတန်ကျေပြန့်တယ်ပိဋကသုံးပုံနဲ့ညီမျှနေတယ်ဝိပဿနာလုံငန်းစဉ်ဟူသည်များဟာလည်းဒီစကားနှလုံးထဲမှာအတွင်းဝင်နေတယ်ဒါကြောင့်အမှားရပြီးသိရတဲ့ဒီဝိပဿနာလုပ်ငန်းဟာဘုရားသာသနာတော်မှာအရေးကြီးဆုံးလုပ်ငန်းကြီးလို့ဆိုနိုင်တယ်။နေရာတကာမှာမှတ်ရပြီးသိနေရဆိုရင်ဘုရားသာသနာတော်မှာကိစ္စပြီးသွားတော့တာပဲ။ကိစ္စပြီးဆိုတာကသောတာပန်၊သရဂံ၊အနာဂံ၊ရဟန္တာဖြစ်သွားတာကိုပဲဆိုလိုတယ်။ဒီထဲမှာအယုတ်ဆုံးသောတာပန်ဖြစ်သွားတယ်ဆိုရင်ကိုအပေသေးကလုံးဝလွတ်မြောက်သွားတော့တာပဲ။ဒါကြောင့်ပေသေးကလွတ်ချင်းတဲ့လူတိုင်းအမှတ်ရပြီးသိရတဲ့ဒီဝိပဿနာလုပ်ငန်းကြီးကိုပြည့်စုံအားထုတ်သွားကြဖို့ပဲဒီနေရာမှာအမှတ်ရပြီးသိရမယ့်ဌာနကဘယ်နှပါးရှိသလဲလို့ဆိုရင်6ပါးရှိတယ်ဘာများလဲလို့ဆိုရင်မြင်တာကတဏ္ဍာနာကြားတာကတဏ္ဍာနာနာနာကတဏ္ဍာနာစတာကတဏ္ဍာနာထိတာကတဏ္ဍာနာသိတာကတဏ္ဍာနာဘာဒီ6ဌာနပါပဲဒီ6ဌာနကိုဒွါရ6ပါးလို့ခေါ်တယ်။ဒီဒွါရ6ပါးကသင်္ချာပေါ်လာတဲ့ယုံနာတွေကိုမရှိမမှလို့အမှန်အတိုင်းမသိရင်နေသဒုက္ခအတ္တလို့ထင်မြင်ဆွဲလာပြီးကိလေသာတွေကံတွေဖြစ်ပွားသွားနိုင်တယ်။အဲဒီကံတွေကဘဝတန်လျာဆင်းရဲတွေဖြစ်ပွားသွားနိုင်တယ်။ရှုမှတ်ပြီးအမှန်အတိုင်းသိနေရင်တော့အဲဒီနေသဒုက္ခအတ္တအစွဲတွေကိလေသာတွေကံတွေဘဝတန်လျာဆင်းရဲတွေဖြစ်ခွင့်မရပဲငြိမ့်သွားနိုင်တယ်။ဒါကြောင့်ဉာဏ်ဌာနကလည်းမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုမှတ်ပြီးသိရမယ်။ကြာယဌာနကလည်းကြားတိုင်းကြားတိုင်းကြားတယ်ကြားတယ်လို့ရှုမှတ်ပြီးသိရမယ်။နာယဌာနကလည်းနာတိုင်းနာတိုင်းနာတယ်နာတယ်လို့ရှုမှတ်ပြီးသိရမယ်။သာယဌာနကလည်းရတာကိုဒီတိုင်းဒီတိုင်းသိတယ်သိတယ်လို့ရှုမှတ်ပြီးသိရမယ်။သိရဌာနကလည်းဒီတိုင်းဒီတိုင်းသိရသိတယ်လို့ရှုမှတ်ပြီးသိရမယ်။ဒီထိမှုဆိုတာကတော့ဌာနအားဖြင့်အလွန်ကျယ်ဝန်းတဲ့အတွက်မှတ်သိရမယ့်ထိပ်သိမှုတွေကလည်းအလွန်ပဲများတယ်။ခြေကစားပြီးကောင်းသည့်တကူလုံးအတွင်ရောအပြင်ရောအသွေးသားကောင်းတဲ့နေရာတိုင်းနေရာတိုင်းကထိပ်သိမှုတွေအများကြီးပဲထင်ရှားနေတယ်။အဲ့ဒါတွေကိုအကုန်လုံးသိအောင်ရှုမှတ်သွားဖို့ပဲ။ပြီးတော့ကိုယ်ရဲ့ဆန်းနေ၊သွားတယ်၊ရတဲ့၊ထိုင်နေ၊အိပ်တယ်၊ဖောင်းနေ၊ပိန်နေလို့ဒီလိုဆိုရတာတွေဟာလည်းဒီထိပ်သိမှုတွေကြီးပဲ။လက်ထဲချေတဲ့ကိုယ်နဲ့ပိုက်ထဲများမှာကြီးပြီးနေတဲ့ကာမတာရယုံနဲ့တိုက်ခိုက်ပြီးတွေ့ထိရုပ်တွေအသည့်အသည့်ထင်ရှားဖြစ်နေတာတွေပဲဒါကြောင့်ကွေးမှုဆမ်းမှုစသည်ကိုပြုပြင်တိုင်းပြုပြင်တိုင်းလဲကွေးတယ်ဆန်းတယ်သွားတယ်ရတယ်ထိုင်တယ်အိပ်တယ်ဖောင်းတယ်ပိန်တယ်စသည်ဖြင့်အကုန်လုံးသိအောင်ရှုမှတ်သွားဖို့ပဲပြီးတော့ကြံသိရဌာနကလည်းဉာဏ်စီစဉ်းစားတိုင်းစိတ်ကူးတိုင်းပြီးတိုင်းကြံတယ်စဉ်းစားတယ်သိရစသည်ဖြင့်ရှုမှတ်ပြီးသိရမယ်အခုပြောခဲ့တာတွေဟာဝိပဿနာရဲ့အခြေခံလုပ်ငန်းစဉ်ပဲ
ဒါလို့ဆိုရင်အခြေခံလုပ်ငန်းစဉ်မှာတော့ပြည့်စုံနေပါပြီဒီလုပ်ငန်းစဉ်တည်းချုပ်မှသွားမယ်ဆိုရင်နာမရူပဝိသေရညာကစားပြီးအနုလောမညာမဲ့ညာဖွညာတိုင်အောင်ဝိပဿနာညာစဉ်တွေဟာသူ့လိုလိုပဲတိုးတက်ပြီးဖြစ်သွားနိုင်ပါတယ်ဒါပေမဲ့အာထုကာသမှာတော့အခုပြောခဲ့တဲ့အတိုင်းဓွား6ပါးလုံးကသိမှုရဲ့ဟူသမျှကိုအကုန်လုံးလိုက်ပြီးတော့သိရစစမမှတ်နိုင်သေးဘူးဒါကြောင့်ဒီလိုတမာရညာအာမရှိသေးခင်မှာတော့ရှုမစရာခန်းနေတဲ့ခါကြမ်းညာခါလို့လဲကစားပြီးရှုမရတယ်ရုပ်နဲ့နာဒီနှမျိုးတဲကဆိုရင်နာဆိုတာကပိန်မွေးလို့အသိခက်တယ်ရုပ်ဆိုတာကတော့ဉာဏ်နဲ့ထင်ရှားလို့ပြီးလွယ်ပါတယ်ဒါကြောင့်အရသပုဂ္ဂိုလ်မှာရုပ်ကစားပြီးရှုမရတယ်ရုပ်ထဲမှာလည်းမြင်ရတဲ့အခြင်းယုတ်ကြားတဲ့ပန်းယုတ်အစရှိတဲ့ဒီလိုဥပါဒယုတ်တွေကပိန်မွေ့လို့အသိခဲ့တယ်တွေ့တရတဲ့မဟာဝိယုတ်ကြီးတွေကတော့ဉာဏ်နဲ့ထင်ရှားလို့ပြီးလွယ်ပါတယ်ဒါကြောင့်တွေ့တရတဲ့မဟာဝိယုတ်ကြီးတွေကစားပြီးရှုမှတ်ရတယ်ဒီမဟာဝိယုတ်ကြီးတွေဆိုတာကလည်းကိုယ်တည်းကအတွေ့အထိထင်ရှားရမှာစူးစိုက်ပြီးရှုမှတ်နေရင်တစ်ခုခုကိုတော့ထင်ရှားတွေ့ပြီးသိသိသွားနိုင်ပါတယ်ဒါကြောင့်မဟာဝိယုတ်ကြီးတွေကစားပြီးထင်ရှားသိသွားရအောင်ကိုယ်ရဲကအတွေ့အထိတင်ကြရမှာစူးစိုက်ပြီးချွတ်မှတ်ဖို့ရအရေးအကြီးဆုံးပဲဆိုတာကိုအခြေခံအဖြစ်နဲ့နားလည်ထားကြရမယ်။ကဲအခုဒီကစားပြီးချွတ်မှတ်ပုံကိုကြီးပြောသွားတော့မယ်။ကိစ္စတောင်းကင်းရှင်းပြီးဒုလမှုစိတ်ညစ်မှုရနေတဲ့အချိန်မှာတစ်နေ့လုံးတစ်ညလုံးမဟုတ်တော့မှညပိုင်းလောက်ပဲဖြစ်ဖြစ်မနေ့ပိုင်းလောက်ပဲဖြစ်ဖြစ်နေ့တိုင်းနေ့တိုင်းကိုယ့်အတွက်အားထုတ်စရာအချိန်လေးဟာလူတိုင်းလူတိုင်းမှာရှိစေရမယ်။အဲဒီလိုလွတ်လပ်မှုစိတ်ငြိမ်မှုရနေတဲ့အချိန်ကာလမှာတရားထုတ်ဖို့ထိုင်နေတယ်ဆိုတော့ဒီလိုထိုင်နေရင်မဖို့နိဗ္ဗာန်ရောက်ဖို့အပေသေးကလွတ်ဖို့တရားအထုတ်ရတော့မယ်လို့ကျေးဥစွာဒီလိုနှလုံးသွင်းပြီးစိတ်ကိုအားတက်စေရမယ်ပြီးတော့ကိုယ်ထဲမှာစိတ်နဲ့ဆိုင်ပြီးထိုင်နေလို့မပြတ်မှန်နေပါထိုင်နေဆိုတဲ့ဒီအဆိုမျိုးကတော့စိတ်ထဲကသာနှလုံးသွင်းဖို့ပါပဲအစကတော့ဖိုးနေဖို့မလိုပါဘူးမှဆိုတာကလည်းသိအောင်လို့ရှုတာနှလုံးသွင်းတာပဲဒါကြောင့်ထိုင်နေလို့မှတ်တိုင်းမှတ်တိုင်းအောက်ပိုင်းကိုကခွေးလို့အထက်ပိုင်းကိုကထောင်းလို့တောင့်ပြီးထိုင်နေတာကိုမျက်စိနဲ့မြင်တယ်လို့သိသိချာချာပဲသိသိသွားစီရမယ်သမာဓိညာရင်လာတော့ထိုင်လို့တဲ့စိတ်ကြောင့်အသည့်အသည့်တောင်းနေပြီးထိသိရတဲ့ထိုင်မှုအမူအရာပရမယုတ်တသက်ကိုကြီးသိသိသွားပါလိမ့်မယ်။ဒါကြောင့်ကိုယ်ထဲမှာစူးစိုက်ပြီးထိုင်နေလို့သာမပြတ်ချွတ်မှနေရမယ်။ထိုင်နေလို့ကြီးမှနေရတာကိုလွယ်လွန်းနေတယ်လို့ထင်ရင်လည်းဓမ္မစီကပဲဖြစ်ဖြစ်တခြားကိုယ်စီပိုင်းတွေကပဲဖြစ်ဖြစ်ထင်ရှားထိပ်ပြီးနေတဲ့ဒဏ္ဍာရီအရာကိုစူးစိုက်ပြီးထိရဲလို့လည်းမှတ်လိုက်ပါဦး။အဲဒီလိုမှတ်တဲ့အခါမှာလည်းသိပင်နေတာလေးကိုပြေပြေချာချာသိသွားစေရမယ်ပြီးတော့ကိုယ်ထဲမှာပြန်ပြီးထိုင်နေလို့မှပြီးတော့ထိရမှာစူးစိုက်ပြီးထိတယ်လို့မှဒီနည်းဖြင့်ထိုင်နေထိတယ်ထိုင်နေထိတယ်လို့ထိုင်ရမှာတလဲထိရမှာတလဲဒီလိုမှတ်နေရမယ်လက်အိမ်နေရင်လည်းပဲဒီလိုနည်းတို့မှတ်နိုင်ပါတယ်အိတ်တယ်ထိတယ်အိတ်တယ်ထိတယ်လို့ဒီလိုမှတ်နေရုံပါပဲဒီလိုအထိုင်နဲ့အထိအိမ်နဲ့အထိရွှေပြောင်းရွှေပြောင်းပြီးမှတ်ရတာကိုစိတ်ပင်ပန်းတယ်လို့ထင်ရင်ဒီတဲ့မှတ်လွယ်လွယ်တာကတော့ဘိုက်ကဖောင်းတက်လာတာနဲ့ပင်ကျသွားတာပဲအဲဒါကိုမှတ်ရတာကတော့ပိုပြီးလွယ်ကူတတ်တယ်ဒါကြောင့်ဆရာတော်တို့ကယောဂီတွေကိုအများအားဖြင့်ဒီဖောင်းပင်မှုကစားပြီးရှုမှတ်ဖို့ညွှန်ကြားနေတယ်ကျေဥစွာဘိုက်ကိုစိတ်နဲ့စားပြီးကြည့်နေရမယ်ဖောင်းတက်လာတာကိုလည်းတွေ့ရမယ်ပင်ကျသွားတာကိုလည်းတွေ့ရမယ်သိနေစိုက်ကြည့်နေုံနဲ့မထင်ရှားသေးဘူးဆိုရဲဘိုက်မှလက်နဲ့ထိတာထင်ရှားလာလိမ့်မယ်အဲဒီလိုထင်ရှားလာတော့ဘိုက်ကရုပ်တွေဖောင်းကျွလာတာကိုဖောင်းတယ်လို့ပဲမှပိန်ကျသွားတာကိုပိန်တယ်လို့ပဲမှဖောင်းစားကဖောင်းဆုံးတယ်အောင်ပိန်စားကပိန်ဆုံးတယ်အောင်တရွေချင်းရွေ့ရွေ့သွားတာကိုမျက်စိနဲ့မြင်သလိုထင်ထင်ရှားရှားသိသိသွားစေရမယ်အဲဒီလိုသေးသေးချာချာသိအောင်ဖောင်းနိုင်ပိန်နိုင်စူးစိုက်ပြီးဖောင်းနေပိန်နေဖောင်းနေပိန်နေလို့မပြတ်ချွတ်မှနေရမယ်ဒီလိုမှနေရင်စိတ်ကတခြားကိုလည်းဖက်ထွက်သွားလေဦးမယ်လူကအိမ်မှာရှိနေပေမဲ့စိတ်ဆိုတာကတော့မနေဘူးလူကမျိုးတဲ့ရွာတဲ့ရောတခြားနေရာတွေရောကြောက်ပြီးလဲနေတာတဲ့လုခင်းကိုင်ငင်းတွေကိုလည်းရ
ဉာဏ်စီစဉ်းစားနေတာတဲ့အဲ့လိုစိတ်ကူးဉာဏ်စီမှုတွေကိုလည်းထွက်တယ်သွားတယ်စိတ်ကူးတယ်ကြာတယ်စဉ်းစားတဲ့စသည်ဖြင့်ဒီတိုင်းဒီတိုင်းလိုက်ပြီးကျุမရမယ်ပြီးတော့ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမှန်နေတိုင်းပဲမှတ်နေုံပါပဲဒီလိုဖြစ်ပေါ်တိုင်းသောစိတ်ကလေးတွေကိုကျุမပြီးပြီးနေတာကစိတ်ဓာနုပသနာတဲ့ပြီးတော့ကိုယ်ထဲမှာညောင်းမှုပုံမှုရာရာမှုနာကျင်မှုစတဲ့မခံနာတဲ့ဝေဒနာလေးတွေကလည်းထင်ရှားပေါ်ပေါ်လာလိမ့်ဦးမယ်။အဲ့ဒါတွေကိုလည်းစူးစမ်းပြီးညောင်းတယ်ညောင်းတယ်ပူတယ်ပူတယ်စသည်ဖြင့်မပြောင်းမခြင်းရှုမှတ်ရမယ်။ဒီလိုဝေဒနာတွေဟာသမာဓိညာအားကောင်းလာတော့မှတ်နေရင်မကြခင်ပဲပျောက်ပျောက်သွားပါလိမ့်မယ်။အဲ့လိုပျောက်သွားတော့ဖောင်းတယ်ပိန်တယ်လို့မှန်ရဲ့ပြန်မှတ်နေုံပဲ။ဒီလိုဝေဒနာတွေကိုကျွမပြီးသိနေတာကတော့ဝေဒနာ అను ပသနာပဲညောင်းလို့ပူးလို့မခံနာလို့ပြင်းပြင်းလာကြရင်လဲအဲ့ဒီစိတ်ကိုပဲပြင်းပြင်းနဲ့ပြင်းပြင်းနဲ့လို့မှတ်ရမယ်လက်ခြေတွေပြုပြင်းတဲ့အခါမှာလဲပြုပြင်းတိုင်းကြွတယ်ကြွတယ်ရွှေ့တယ်ရွှေ့တယ်ကွေးတယ်ကွေးတယ်စသည်ဖြင့်စူးစူးဆိုက်ဆိုက်ကျွမပြီးပြုပြင်းရမယ်အားလုံးဖြည်းဖြည်းချင်းပဲပြုပြင်းရမယ်ညာညာကြီးပြုပြင်းရင်တော့ဘာမှသိမှာမဟုတ်တော့ဘူးထခြင်းတဲ့ခါမှလဲထခြင်းနဲ့ထတယ်လို့မှတ်ပြီးတော့ရွေချင်းကြွတက်လာတဲ့ကိုကိုစူးစိုက်ပြီးထတယ်ထတယ်လို့မှတ်ရင်ဖြည်းဖြည်းပဲထရမယ်။ရမ်းပြီးတော့တောင့်ပြီးရနေတဲ့ကိုကိုစူးစိုက်ပြီးရတယ်ရတယ်လို့မှတ်ရမယ်။လှကြည့်မြင်ရင်ကြည့်တယ်မြင်တယ်လို့မှတ်လိုက်ရအောင်မယ်။သွားတဲ့ခါမှတော့သွားတယ်သွားတယ်လို့ပဲဖြည်းဖြည်းငါလာနေပဲလာနေလို့ပဲဖြည်းဖြည်းကြွတယ်လှမ်းတယ်ထတယ်လို့ပဲဖြည်းဖြည်းသူစိုက်စိုက်ကျူမာပြီးသွားရမယ်ခြေလမ်းနိုင်ခြေလမ်းနိုင်ခြေတော့ကျွာလာဒီကစားပြီးနင်းချပြီးပြည်တယ်အောင်တွေ့ချင်းရွေ့ရသွားတာကိုသူသေးချာချာတိတိသွားစီရမယ်အတူချုပ်ပြောရမယ်ဆိုရင်သွားနေတဲ့အခါမှာခြေလမ်းကိုပဲစူးစိုက်ပြီးတော့သွားတယ်သွားတယ်လို့ပဲဖြည်းဖြည်းဘယ်လမ်းနဲ့ညာလမ်းနဲ့လို့ပဲဖြည်းဖြည်းကျွာတယ်လမ်းနဲ့ချတယ်လို့ပဲဖြည်းဖြည်းမပြတ်မှတ်ပါဘူးပဲဒိုင်းနေတဲ့အခါအိမ်နေတဲ့အခါများမှာတော့အထူးမှဇာမရှိရင်ဘိုက်ကဖောင်းတာပိန်တာကိုပဲစူးစိုက်ပြီးဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့မပြတ်မှတ်နေုံပါပဲဒီထဲကစိတ်ကူးစဉ်းစားမှုတွေဖြစ်လာရင်အဲ့ဒီစိတ်ကူးတွေကိုလိုက်ပြီးမှတ်ရမယ်ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမှတ်သွားရုံပါပဲဒီထဲကညောင်းမှုပူမှုနာကျင်ကြိတ်ခဲမှုအစရှိတဲ့ဝေဒနာအထူးတွေပေါ်လာကြရင်လည်းအဲ့ဒီဝေဒနာတွေကိုပဲလိုက်ပြီးမှတ်ရအောင်မယ်ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမှတ်ပါရုံပါပဲ။ကိုယ်မှုသာမှုလှူရှားမှုပြည့်ပြည့်မှုရှိကြရင်လည်းအဲ့ဒါတွေကိုလိုက်ပြီးမှတ်ရအောင်မယ်။ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမပြတ်ဆက်မှတ်ပါရုံပါပဲ။ဒီနေ့တိုင်းနေ့စဉ်နာယီဝဲတနာယီစသည်ချင်းရိုးသေးသေးမပြတ်ချွတ်မှတ်ပါမယ်ဆိုရင်တနေ့တဲ့တနေ့ဒလတဲ့ဒလသမာဓိညာတွေရင့်ညင်ပြီးကိုယ်တိုင်သည့်ဝိပဿနာတွေကိုယ်တိုင်သည့်ဝိပဿနာညာတွေသူတို့ခြားကြဖြစ်လာနိုင်ပါတယ်ဒီလိုဖြစ်မှုတဲ့ပုံပေါ်များလည်းရှိနေပါတယ်ဝိပဿနာဉာဏ်ပြည့်စုံလာတော့မဲ့ဉာဏ်ဖွဉ္ဉာဏ်ဖြင့်နိဗ္ဗာန်ကိုတွေ့မြင်သွားနိုင်ပါတယ်ဒါကြောင့်မဲ့ဖို့နိဗ္ဗာန်ကိုလက်ငင်းရစေနိုင်တဲ့ဝိပဿနာလုံငန်းစဉ်ကြီးကိုတော့ငှရပြီလို့ဝမ်းမြောက်ဝမ်းသာပြီးဒီလုံငန်းစဉ်တိုင်းရှုမှတ်၍မကြခင်မဲ့မဲ့ဖို့နိဗ္ဗာန်ကိုတွေ့မြင်ပြီးအပေဘေးကြီးကလုံးဝလွတ်မြောက်ရပြီတော့မယ်လို့ယုံကြည်စိတ်ချပြီးယူယူဆာဆာအားထုတ်ကြမယ်။ဟောသင်္ခါကြနေပြီ။တရားတော်ကိုဆုံးသတ်တော့လား။နေ့စဉ်နာယီဝဲဖြစ်စေတနာယီနှစ်နာယီဖြစ်စေရိုးသေသေချွမအားထုတ်ကြ၍ဘုရားရဏအရိယာအရှင်မြတ်တို့မျက်မှောက်တွေ့ရသိရသောနိဗ္ဗာန်တရားတော်များကိုမဲ့ညာဖုံညာဖြင့်လင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။ပါ